भाई यार, क्या है आज वीकेंड हो गया। बॉडी छे चली जाए मत आए खजारो, बॉडी छे चली जाए लाइन आ मावे लुडिया मावे होला आज वीडियो आ कने छे दियो नो चलो वीडियो जो ले जगा वो छोड़ो कि ना तो मा ए वीडियो का चाइयां पीरा को तू पी ये चाइयां लो बे ओ मिले वो भामा ไม่ใช่ล่ะใช่ล่ะนี่ย้อนอย่างนี้ลูกกูอยู่ในนี้อยู่ในนี้เอ้าอะไรนี่อกุญแจอะไรอ่ะกูจะวิ่งดูคนรู้ใช่ป่ะเนี่ยไม่ใช่รู้เงินไปหัวโลดอ่ะมึงไอ้เป้งมาเลยเนี่ยเราตั้วพี่แล้วอ่ะด้วยขอว่ากูว่าแค่ของตัวละล่ะโดนตัวละล่ะเป้งมาเลยโอ้อยู่นี่อยู่นี่นั่นนี่แหละอยู่เย็นนี่จ้ะเออชื่อไอ้เราจะได้ยังไงคุยดิเลยซ่านี่จ้ะชื่อมาตั้วดิโอ้คุยดิเลยซ่านี่จ้ะ ชื่อมาตั้วดิโอ้คุยดิเลยซ่านี่จ้ะหุบป่ะเนี่ยเราลูกเอาเนี่ยซ่าแล้วซ่าไม่ได้ล่ะหุบป่ะไอ้รอคุยซ่าล่ะเนี่ยลูกอ่ะซ่าเราหลุหลุผิดป่ะล่ะหุบป่ะไอ้มาเดี๋ยวตรีอ่ะตรีแก่แล้วเนี่ยๆเอ้าเจ้าเนี่ยเนี่ยๆอยู่ตู้ไล่ไปอยู่อาจารย์เนาะอุ้มมาเราว่า ตอนนี้เราเลยก็ยังไม่ตายเอาเนี่ยคือเราไม่มาแทงได้เลยเราไปสานเนี่ยเราว่าเนี่ยเมียเลยได้เนี่ยยุติเอาก็เอ๊ะเยอะน่ะหลายอ่ะมาเราเจ้าน่ะโดนไม่จ้องจ้าได้อยู่เนี่ยก็เปลี่ยนได้ยีได้เนี่ยเราเอ้าตัวเมียที่เดิมเนี่ยโอ้อยู่นี่เลยเปลี่ยนยีได้เปลี่ยนมาสุดาแล้วเอ๊ะตูเปลี่ยนยีเนี่ยตรงมา โอ้แต่วันนี้เรารู้เลยไอ้เชียร์หาวุ้นแล้วมีเนื้อเสียมีอย่างนั้นเลยไอ้บอกไอ้เราอยู่เบี้ยวหนาเนี่ยเบี้ยวอย่างวุ้นเบี้ยวหลุดออกพี่บ้าป่ะโอ้บ้าพี่ชั่วโลละก็แล้วว่ะว่าเราพี่เนี่ยชิมเบี้ยวหัวเรามาเบี้ยวไหนที่เราเบี้ยวไหนเราไม่มีเนื้อเข้าได้ กูจะเด็ดใช่ไหมโอ้ใช่เราไม่ได้เราเนี่ยนู่นข้าใช้ไม่รู้เด็ดเขาคนเนี่ยโอ้โหแต่เฮ้ยแต่เขาเด็ดจังได้ไอ้เมื่อกี้ยี่ท่านเขาเคยกูกู้ปูนมาโอ้สวยงามถ้าเรากู้ได้ยาวลาวิลาล้วนลาวิลาสาวก็เป็นที่มาโอ้สวยงามเราไม่ใช่เหรอว่าจะกัดจะโดนอะไรกูดันจะดีอะไร เดี๋ยวเอากระเทียมพิวว่าตายอยู่ละ ความอยู่แล้วไอ้มาท่าละท่าเลยมันนี่อะไรท่ากันเลยเออเราต้องอยู่เราแค่นั้นเออมีอยู่เราเบาหมูหรือว่าอะไรอย่างเงี้ยอยู่อย่างคนนั้นคนนั้นเราเนี่ยเราเล็กที่มาอะไรแต่คนนี้เราเนี่ยเขาอุ้ยเราเดือดร้อนอยู่เราเนี่ยกุ้งปูอะไรปูเนี่ย โอ้ไรตัวนี้อยู่ตัวเลยไหมใช่ไหมนิ้งก็อยู่ตัวอยู่ตัวกันแล้วนิ้งก็ว่ากองอ่ะใช่ไหมว่าเนี่ยโอ้เดี๋ยวที่เราไม่รู้ก็มีเราดองอ่ะอ่ะมาเจ้าเลยตายเลยโอ้เดี๋ยวเจ้ามึงคุ้มไม่ก็เนี่ยไม่ได้ที่เราอ่ะเดี๋ยวคุ้มเดี๋ยวที่บีเจนเลยบีเจนเลยลูกโอ้ยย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 
ည်ညနေကျတော့ဒီကနေ့ဘောရုံးကိုဘယ်လိုလဲကိုထွန်းနိုင်ထွန်းနိုင်အဲကိုထွန်းနိုင်နဲ့ခင်ဗျားနဲ့ဒီကနေ့ဘာပြောလဲဘာပြောနေပါ့မလဲပြောတယ်ကိုထွန်းနိုင်ရုပ်ပါပြောတယ်ဒါပြောဦးပေါ့သူပြောပါတယ်မနေ့ကတော့ကျွတ်တော့သွားတယ်လေခေါ်တော့ဘယ်ကုန်မကတော့ဦးမင်းကြီးတို့ဈေးသွားတယ်လို့ပြော
นี่ยนั่นมันตรงนั้นรู้อยู่ตรงนี้อ่ะนี่อ่ะပြောတာว่าดีนี่หมูเป็นนี่อ่ะยีชูเลยอ๋ออีชูเราจะนี่ที่จะคุ้นลูกว่าแม่ๆมาติ้มไปเลยจ้ะอันนี้น่ะจะดูเออไอ้หลูนี่ပြောอ่ะเลยถูกล่ะပြောๆไม่ပြောเปียอ๋อเค้าไม่ပြောหรอกเค้าไม่ပြောไม่ออกว่ะเออกูโทษนะทีนี้ที่จะไม่ชูว่ะเนี่ยแม่ๆจะจะติ้มไปมั้ยไอ้หลูนี่ပြောอ่ะถูกล่ะเออถูกล่ะเปียเค้าอ๋อโหเค้าไม่ပြောได้หูนี่ทําไมฉันโยนเนี่ยเค้าไม่ပြောได้ห่าเนี่ยคาร์เรโกฮอตดิฮอตดอกที่นี่อ่ะคาร์คุยฮอตหมดเลยคาร์เรบอกอ่าဟုတ်တယ်ไอ้หลูบอกว่าเนี่ยบาผิดหลูไอ้หลูอ่ะแต่ซวยเนาะอีซีอ่ะกูเนี่ยชูมาซวยอ่ะไม่ชูได้หรอกอย่ากูซวยเอ้ยบ่รู้สนอ่ะจ่อแน่ๆจะมาติไปอ่ะป้าคุณน่ะโดดแต่เลยคุณนี่ฉันโดดอ่ะคณะกูหอกติปีเลยเลยบอกให้ล่ะลูกตา तू ฮะยูมูจ้าแล้วแสกคะแนนล่ะเป็ดมาဒီတော့ဒီလိုလေးကြီးဖွင့်လာတာမဟုတ်ဦးစိတ်ဟာကြီးဖွင့်လာခဲ့တာအဲ့ဒါတတိယထိုင်ထောက်နေချိုးဆိုရင်အဲ့ကျွန်တော်ပြောနေတာပြောပြနေဆိုခင်ဗျားဒီမှာမချိုးနဲ့တဲ့မဟုတ်ဘူးဒီဒီလေးကြီးတော့မချိုးပါလေကြာလို့တော့နော်ဟုတ်ကဲ့လားခင်ဗျားပါရဲ့လားအဲ့တော့မိကြီးဟုတ်ပြားပါရဲ့အမှန်တိုင်းပဲပြောလိုက်အဲ့ဒါနောက်ပိုင်းမှကျွန်တော်မန်ပါရင်လည်းမန်ပါတယ်ကြောက်တယ်ပြောလိုက်ဟုတ်တယ်ပထမပြောလိုက်တာတော့ဟိုဦးမင်းကြီးပြောတာတော့နည်းတော့နည်းပြောတဲ့ပုံပဲအဲ့ညောင်းမြို့ဒီမှာဘယ်လိုချိုးခန်းနေပြီပါပြောတော့ကျွန်တော်တော့ပဲဆရာလေးကချိုးခန်းနေသူပြောတော့ပြောပြီးလိုက်ကဲအဲ့ဒါပြီးရောပြန်တော့ကိုထွက်နေကိုကျွန်တော်ဘယ်လိုပြောဟိုးအဲ့ဒါတွေကခင်ဗျားတော့အဲ့ဒါတွေကလိုတယ်ခင်ဗျားကိုခင်ဗျားမမြင်လို့ဒီလားအဲ့စကားပြောနေတော့လိုတယ်ခင်ဗျားစကားကိုမပြောတတ်သေးလို့တောင်းမှတနည်းအချက်၁၄ချက်ဆိုတာလေးကြားတဲ့ခါကျဒါကိုကြက်ထားပဲကြားတယ်တော့ကျွန်တော်ပြောတာဟုတ်လားผมเนี่ยตาหลูเลยเนี่ยเค้าเนี่ยบดุเนี่ยมันไม่เตะอูพี่ล่ะเค้าเนี่ยหออดุรู้เนี่ยหลูเนี่ยบดุเนี่ยมันไม่เตะอูดูดีเลยอดุเนี่ยมันไม่เตะอูอูเวเมียสว่าเลยหอเด้อเค้าเนี่ยบ้านเล็บมาจีโหดเนี่ยหนีแกดีมาชื่อแกแล้วก็เออเดี๋ยวไปเอาเลยเนี่ยครับตัวเนี่ยเวสัญญามาตัวเจ้านี่จ้างเนี่ยจะเป็นลาได้หลูเลยเลยเดี๋ยวเลยอูเมียเนี่ยมันเตียสู้อ่ะสู้ဒီမဲ့တော့လည်းကြတော့တော်တော်ကြီးကြီးလေးပြပြချင်းချင်းရှိတယ်။ဒီမမောင်မမလည်းမပြော။ဘယ်တော့မှတော့ကိုယ်နေချင်တာ။ဘယ်တော့လဲလို့ဆင်။ဟုတ်ကူ။ဟုတ်ကူ။အာငါပြည့်ပြီပဲ။ငါကောင်းနေပြီထင်တာကခင်ဗျားကိုခင်ဗျားထင်တာ။မတူသေးဘူးခင်ဗျား။အော်။တာမန်လူတယောက်ရဲ့ကဲဆွေကျော်ဆိုကိုစု။အဲ။ရောင်းနိုင်ရောက်လာကိုစုဘာအော်တာတွေ့တယ်။ဘာငေါက်တာတွေ့တယ်။ဟုတ်လားဘာမခံကျင်တာတွေ့ဒီရောင်လေအခုတော့ရယ်နေငေါတာလို့ဆိုတာတော့ဘာလို့မရှိဘူးကျေလားခင်ဗျားခင်ဗျားမခံကျင်တာကြာအမြဲလို့အမြဲတွေ့နေရတယ်ကမခံကျင်တာဘူးရောဒုနေမှာလည်းမရှိဖြစ်အောင်အေးဒီလိုစေအခုကနေစပြီးပတ်ထားမယ်နော်မှတ်ထားဗျာအေးမှတ်ထားပြီးတော့အဲ့မခံကျင်တာတခုတွေ့ပြီဆိုပြောမယ်နော်ပြောဗျာဦးဝင်းပြန်ဒါဘာလို့တာခင်လို့ပြောပြောအဲ့လိုပြောတတ်မှာဟာဒီလိုကြီးကိုဒီရောင်တော့အခုအရှင်မြတ်ဒီလိုကိုကိုကိုတော့ပြောနေလားနဲ့အတန်းအောင်လားမဟုတ်ဘူးကိုကိုတော့ပြောနေရတော့ဒီတော့တားပြင်းနေပြီဆိုမလားနဲ့အတန်းသူတူတူပြောတော့ပါအားရဝင်လာပြောနေတာဒီလိုကိုကိုကိုခင်စိတ်မဆောင်အဲ့ဒါကိုကိုကိုပြောနေတာအဲ့ဒါကတားပြင်းထားပြီဆိုပြီးတော့ဘောဘူးစိတ်မမှန်ဘူးစိတ်မှန်ရိုးရိုးပြောရပါဘောဒီတော့ညတားကျူလာပြီးသွားနေနေခင်ဒုက္ခရောက်ဒီတိုင်းတိုင်းဆိုရင်ကတော့လေဒီတိုင်းတိုင်းဆိုရင်ကတော့ခင်ဗျဘဲသွားနေနေဒုက္ခရောက်ပါပဲအဲဒေါ်သန်းတွေနဲ့ခင်ဗျနဲ့နေနေကြတယ်ဆိုတာကတော့ဒီကနေနဲ့အေးဒေါ်သန်းတွေနဲ့ခင်ဗျနဲ့နေနေကြတာဆိုတော့ဒေါ်သန်းတွေကလည်းခင်ဗျဝှက်ချက်ပြုတ်ပြီးကျွေးနေတယ်ဟုတ်တော့လားနော်ခင်ဗျကလည်းဒေါ်သန်းတွေကိုကူညီပြီးလုပ်နေတယ်ဒီစုံတစ်ခုဟုတ်ပฏิပက္ခပုံတရားမရှိသေးလို့လေတော့မရှိသေးတဲ့ခါကျဖြစ်မှာပေါ့ဟောဘယ်နည်းဆိုဖြစ်မှာမသိဘူးဒါလည်းဖြစ်ပါပဲအဲ့ပါလေအဲ့ဒီလိုဖြစ်လို့တကယ်ဝါဘုရားတော်ကပြောခင်ဗျားဖြစ်တဲ့နေ့ပြန်စားပါချူချူပိန်ပိန်ပြောစားပါစကားပြောတာဟုတ်လားညိုရဲအခုတော့ဒီတော့ဒီမပြောပါနဲ့ခုလို့ရယ်ပဲဒိတ်တိတ်ကောင်းတဲ့လူပဲလို့ထင်ကောင်းလကလူတို့ကြီးอ๋อ
ဟုတ်တယ်ကုစီကုစီနဲ့ကျွန်တော်မှပြောအခုကုစီတော့လာပြောလို့ဘာပြောလို့လဲညာပြောပါဟိုပွင့်နေတာပြောကျွန်တော်မကောင်းတာပါရှိတယ်ခင်ဗျကျွန်တော်ဦးမင်းကြီးကိုသဘောပေါက်နေတဲ့လူလို့ဦးမင်းကြီးဒီမှာကျွန်တော်ရောက်မှကျွန်တော်ဓမ္မမိတ်ဆွေကိုပြောတယ်ဦးမင်းကြီးကဆရာတော်နဲ့နေရတာတော်တော်ကြာနေပြီပြင်သွားတယ်မှတ်တယ်လို့ဦးမင်းကြီးမပြင်သေးဘူးဗျအဲပြောကြပြောမပြင်သေးဘူးလို့ပဲပြောရင်ပြည့်စုံပါတယ်ဗျအဲကဲအဲ့လောက်ဆိုပြည့်စုံနေတဲ့ပြည့်စုံနေပြီဗျမပြင်သေးဘူးဘယ်လိုရိုးရတာခင်ဗျပြောဦးမှာပေါ့ဗျအဲကျွန်တော်ပြောမယ်ဦးထွန်းမြောင်နဲ့ဦးမင်းကြီးညိကဦးမင်းကြီးမသိလိုက်ဘူးဦးမျိုးမြင့်နဲ့ဦးမင်းကြီးညိကဦးမျိုးမြင့်မသိလိုက်ဘူးဦးမင်းကြီးမသိလိုက်ဘူးကိုထိုးနိုင်တဲ့ဦးမင်းမင်းကြီးကလည်းဦးမင်းမင်းကမသိလိုက်ဘူးကိုသဘောတိုင်းကိုပြောတာမလို့မသိတာတော့ဒါပေမဲ့တစ်ဖက်သားမခံနိုင်ဘူးဟုတ်တယ်အဲ့ဒါလေးကိုပြောတာကိုသဘောတိုင်းကိုဦးမင်းကြီးရနေပြီးတော့အင်းစိတ်ဦးမင်းမင်းကြီးရနေပြီးတော့ဓာတ်ဆရာတော်တောက်တဲ့ခွဲပြားပြီးတော့သွားလှူတာဦးမင်းကြီးကကိုလိုဦးမင်းမင်းဆိုကိုလိုရဲဆရာတော်ခွဲတော်လုံးပြောတာအင်းမြင်းမြင့်ဆိုတာကဘုံမျိုးပဲတော့ဆိုတာကျွန်တော်သူတို့ပြောတာပြီးသားမဟုတ်လို့သိခံတာသူတယောက်နဲ့တယောက်ဆက်ဆံတယ်လူလူညာဘုထုံးနေအောင်လဲဒီတိုင်းလဲဦးမင်းမြင့်ကဒီတော့ဘယ်မှာဘလို့ကနားလဲပြောတာဆိုသူလည်းမပြောကတ်တော့အဲ့မပြောတာလည်းဒီကနေ့မပြောတော့ဘယ်ပြောတာမှာဘယ်သူများစကားနားလို့မထောင်တော့ပြလိုက်ပါဟုတ်ဘူးသူများစကားမှာနားမထောင်ဘူးခင်ဗျာဘယ်ပြောမှာတော့သူများစကားနားမထောင်နိုင်ဘူးမဟုတ်လားဒီနားမှာစကားပြောနေကြတယ်။အမခင်ဗျားရှိရလား။ရှိပါရဲ့ခါတိုင်းတော့။ပြီးတော့ကျမကြီးမကောင်းတဲ့ခါတော့နေမရလို့ပါ။ခါတိုင်းရှိမရလို့ဆိုတာအချင်းလို့ပါပဲဗျ။ဘာမှမဟုတ်ဘူး။တရားစကားတွေနားကြီးလို့ပဲ။ခါတိုင်းဒီပြီးတော့ဒီပုံမှာရှိနေရမို့လား။ဟုတ်ဟုတ်ရှိမနေပါဘူးဗျ။မနေ့ကြိုးစားပြီးတော့နေတဘာကတော့နေရတာပေါ့။အဲဒီကြောင့်လည်းနှစ်ယောက်တည်းရှိရဆိုရင်တော့နေရတာပေါ့ဟုတ်လား။အဲဟိုကျန်တာကျတော့သူ့လိုတာတော့ဒီကစကားနားထောင်ပါဗျ။အဲတကားဝိုင်းကိုတော့ကြောက်ခဲခိုင်မသွားပါနဲ့။တော့ကြောက်ခဲခိုင်သွားရင်သူများပြောစကားပြောဖို့ကိုခင်ဗျားမတတ်ဘူး။ဟုတ်မတတ်လို့ရှိရင်ဟောခင်ဗျားကလည်းခင်ဗျားပြောစက်ပြောတတ်တယ်လို့ပဲပြောတော့မယ်ဗျာ။အဲဇတိဇတာဝင်ပြောတော့ပါပေါ့နော်။အဲလိုမဟုတ်ရဘူးသူကစကားလဲနားထောင်ရတယ်။သူများပြောတာကိုလည်းအတုခိုးရတယ်။ဟောသူများပြောတာကဘယ်လိုရည်ကြီးတယ်ဟာ။အဲ့လိုလိမ်ပါလေဟာတော်မျိုးပေါ့နော်အများကြီးကိုကိုယူသားတဲ့သူဆိုလို့ရှိရင်ဒီအချက်ကလေးချက်လူတာမဟုတ်ပါဘူးလို့ဘာလို့ထားလိုက်တော့ပြောတယ်ဆိုတော့နော်တကယ်တော့မယူသားတဲ့လူကဒီအချက်ကလေးချက်ပြောတာဟောဒီအချက်ကလေးချက်ပြောယူသားတဲ့လူဘယ်ဖြစ်သေးလဲဒီအချက်ကလေးချက်ပြောနေတော့ရည်ကြီးတဲ့လူတော့ဖြစ်တာပေါ့နော်အဲ့တော့ဘာမှကွာနေပြီးတော့အဲ့လိုလို့ရအောင်တာတတ်နေသမျှအဲ့ဒီလေလေလေးလေးပြောပါပြီးတော့ပဲနော်ဟုတ်ကဲ့ဟုတ်ဒီဖိတ်ကဒီဆိုးဒီပြီးတော့ပဲအဆိုးဖြစ်တာဆိုတော့ဒီပြီးတော့ညံ့နှွမ်းလာတယ်အဲတကယ်တော့ခင်ဗျားဆိုးတယ်ဆိုတော့ခင်ဗျားညံ့လို့ပဲပေါ့ခင်ဗျားနေပြီးတော့ကိုယ့်ကိုဒီဖိတ်လူရဲ့ညံ့ပြင်းချက်ကိုအဲဒီဖိတ်လူတွေကမကြည့်တတ်လို့အဲဟုတ်ပြီခင်ဗျားကပြင်းပြတာနော်သူများဟုတ်တော့လားနော်တကယ်တော့ခင်ဗျားတော့ကောင်းနေတယ်ဗောတဖက်လူရဲ့ညဖျင်းလို့ခင်ဗျားနေပြီးတော့ကောင်းခင်ဗျားကောင်းတာဆိုးသလိုလို့ပြောကြတာလို့ဟောဒီလိုအသေးပဲမရောက်ဘူးလားခင်ဗျားခုပြောလိုက်တာဒီတော့လေမပြောကောင်းတာရှင်းမှာပါသူတို့ကောင်းတာဟုတ်ကောင်းတာရှင်းသူတို့မကောင်းတာကိုအဲဘောဓုဗျာလူနေအောင်တကားများရေဆိုကြပါစို့လူနေအောင်တကားများလို့ရှင်အဲ့ဒီတကားလူနေအောင်တော့ရှင်မပြေလို့ဖြစ်ရမှာမဟုတ်လားကျော်တယောက်တည်းအရှင်မပြေပဲနဲ့ဒီကားမှမများဖြစ်တယ်။အမားတော့တယောက်ကတည်းစပြီးတော့အရှင်မပြေဖြစ်တာပဲဗျာ။မှန်ပါဗျာ။အဲအဲ့လိုဆိုတော့ချိုးလို့ရရတော့ဒီလိုပြောတာတော့ဘလောက်ပဲမာရွေးနေတဲ့သူပေါ်မှာဖြစ်ဖြစ်ကိုကနေပြီးတော့အမားနဲ့တုံ့ပြန်ရမှာမဟုတ်တာမဟုတ်လားဗျာ။ဟုတ်ပါဗျာ။တော့ဟုတ်ပါဗျာ။တော့ပါပါ။အဲ့တော့ခင်ဗျားအဲ့ဒါလုတ်တက်ဖို့ဗျာ။ခင်ဗျားမလုတ်တက်လို့မလုတ်တက်ဖို့ပြောတာနော်။တက်ပါเออเค้าเนี่ยสวยเค้าเนี่ยเสร็จสรรค์เนี่ยหลูฤทธิ์ဆိုရှိရဲ့อกုံเปลี่ยนฉะကြည့်လိုက်လို့ရှိရဲ့อกုံလုံးမတည့်နေတာလို့ပြောออกมาပဲครับဥပမာဥจ่อညွန့်น่ะလက်ခံတယ်မတည့်ဘူးครับဟုတ်တယ်เนาะဥจ่อညွန့်ဟုတ်တယ်อ๋อဥจ่อညွန့်ဆိုရင် तू ทมิ้นตาก็ซ้าနိုင်อูยังเห็นกองกูเนี่ยหลูทวีตอหลูเว้ยไม่เหมี่ยวနိုင်อ่ะเออถ้าโอ้โหไอ้อะไรไม่ပြောอูถ้า तू ပြောล่ะ तू นี่เนี่ย
လိုဲခင်းရလဲအရေးမပါဘူးဟုတ်တော့နော်အဲလိုမျိုးလို့ပေါ့ဒါပြောကြဆိုတိတိကျကျလေးတွေရန်တော့မပြောတတ်ပါဘူးဟုတ်ပါမပြောတတ်ပေမဲ့လို့လဲခမည်းဇတိသာတော့ပဲတဲဘူးဒါဟုတ်တော့လားနော်ဟုတ်ပါဗျာအတူတူမနေရတဲ့ခမည်းအသာပြည့်နေတဲ့လူအနေနဲ့တော့တဲ့တာပေါ့ဗျာနော်ဟုတ်ပါအဲလိုဟုတ်တာအဲ့တော့သူတို့ကတော့ဟောအုပ်ချုပ်နေလည်းမတဲ့ဘူးဒီသေးနေလည်းတဲ့မှာပေါ့ဘူးဟုတ်ပါဘောပဲဘယ်သူလဲမချောပါချောနေလည်းတဲ့မှာပေါ့ဘူးဟုတ်ပါကိုဘာမှမဟုတ်တဲ့ဒီသူတွေကတဲ့စရာတွေပဲပေါ့နော်အဲ့ပေါ့ဗျာတွေးတော့ပဲအဆိုးပါဟုတ်ဟောကြည့်တွေးရပဲဆိုပါဆိုတာဒါတက်တက်ဘုံမသိရဲနဲ့ဝန်ခိုင်းတာနော်ဒါဟုတ်ရအခုဆရာတော်ပြောလို့ဆရာတော်ဆရာတော်ပြောလို့မဟုတ်ဘူးဒါတက်တက်ဟိုလေးလှုပ်လိုက်တာဒီတော့ကြိုးစားပါမယ်လို့သာပြောရမှာပေါ့အဲ့လိုပေါ့ကြိုးစားပါပေါ့တပည့်တော်ဆိုးတာကိုမြင်တဲ့အကြောင်းဟုတ်ဘူးတပည့်တော်ဆိုးတာကိုမြင်တဲ့အကြောင်းမလုပ်နဲ့ခင်ဗျာဆိုးတာကိုခင်ဗျာမမြင်ဘူးဟုတ်လားခွလေခုဆရာတော်ပြောလို့မြင်တော့တာပေါ့မမြင်ဘူးဒါကြားတာကြားရတာအဲ့ဟိုလင်ကဆိုးတဲ့ဟာလို့ခင်ဗျာဖြစ်နေပေါ့လားဟုတ်ပါအဲ့တော့အဲ့လိုမဖြစ်နဲ့တတ်နေကြဗျာဒီလူလောကကြီးမှာလူတွေနဲ့အချင်းပြောင်းကနေရပါဗျာဒါတော်ပါဗျာဘသူဖြစ်ဖြစ်ဘလောက်ပဲဆိုးတဲ့လူကြီးဖြစ်နေနေအာဥမင်းမြင့်ဆိုတဲ့သူကတော့ဒါတကယ်ကိုပြန်မဆိုးဘူးလို့ဆိုတဲ့အဖြစ်မျိုးရောက်အောင်ကိုနေရပါဗျာနော်ဟောဒီလိုမျိုးဒီကောဒီမှာအခုတော်တော်ကောင်းနေပြီလို့အော်လေတော်တော်ကောင်းနေတာလူကြီးရဲ့ရှိတာဒါလေးဥစားကြီးပဲကိုလုံးကဧည့်သည်ကြီးတဲ့မဟုတ်လားတော်ပါဗျာဧည့်သည်ကြီးတဲ့ဖြစ်နေလို့ဒါအဲဧည့်သည်ကြီးလည်းခင်ဗျားတော့ဘာမှသိကြီးအပြည့်ရလို့ထူးတင်မနေဘူးလို့ဆိုတဲ့အခါကျတော့အဲလူကောင်းလို့လို့ဖြစ်နေတယ်လို့ပြောရမှာပေါ့နော်သူဆိုတာပဲဒီလိုစကားပြောချင်တော့မရဘူးဟုတ်ပါပါအဲ့ဒီကဆိုးရယ်ဆိုရတယ်မတွေ့မိဘူးအဲ့လိုလဲပြောချင်လဲမရလို့လဲပဲခင်ဗျားတော့ဒါပြောရမှာပေါ့နော်ဆိုးလို့ရတယ်ဒီအတိုင်းပဲဒီလိုလူတိုင်းနဲ့တိတ်ပြီးတော့စကားလဲမမ်းမမပြောတော့ဘူးဟုတ်ပါလေခင်ဗျားပြန်ကျုပ်တယောက်အပေါ်မှာတော့လုံးဝဟောသုသုထားတာမပြောပါဘူးဒါဟုတ်နော်လူတိုင်းနဲ့လည်းတိတ်ပြီးတော့မပြောတယ်ပြောတယ်ပြောတယ်ဒါရီကစကားမပြောတတ်ဘူးပြောဟုတ်တယ်ပြောတယ်ကမပြောတတ်ဘူးဟုတ်တယ်အဲ့တော့သူတို့ကတော့စကားမပြောတတ်တာခင်ဗျားသူများစကားနားမထောင်ဘူးသူများစကားနားမထောင်ဘူးလို့ဆိုတာသူများစကားပြောတဲ့စကားဝိုင်းနေမှာဝင်ပြီးတကလားအဲနားထောင်နေရမှာပေါ့ပြောပဲလို့ပြောလိုက်တာဒီအကြောင်းအရာပါအဲ့ဒီအကြောင်းအရာကိုမြင်းသိအောင်လည်းကြည့်ရတယ်ဗျာအဲ့ဒီလိုမျိုးလို့အတုခိုးတာတို့ဘာတို့ဆိုတာမလုပ်ခဲနဲ့သူပြောတယ်လို့ပြောမယ်သူပြောတာပဲချက်လက်ရှိတယ်ပဲချက်လက်လက်ကလေးလိုမျိုးလို့ပြောတာဘယ်လိုတင်းမြတ်တယ်ဘယ်လိုမတင်းမြတ်ဘူးလို့ဆိုတော့ကိုယ်ဝေဖန်ပြီးနားထောင်နေရပါနားတော့ထောင်ပါရဲ့ဝေဖန်ဘူးလို့ဆိုလို့ချင်းနားကြီးရဲ့နားကြီးတော့ကိုယ်လည်းနားမထောင်ချင်တော့ဘာအိတ်တော့ပဲဆိုတော့သွားအိတ်တာပြတာဟုတ်နော်ကျပါဗျာအဲ့တော့အဲ့လိုအများကြီးပြောင်းပါဦးဝင်းမြေပြောင်းပါဗျာပြင်ပါပါဗျာပြင်ပါပါဗျာအများကြီးပြောင်းပါတကယ်ကြတော့အဲ့လိုမပြင်ဦးဝင်းမြေရောက်တဲ့အရာပါဦးဝင်းမြေကတော့ရန်သူတွေဖြစ်နေပါပဲပြင်ပါဗျာဦးဝါတကူပဲဦးဝင်းမြေမောင်နဲ့ဟုတ်လားပြင်ပါဗျာဘလို့သိုးတယ်လေဗျာဒါအရာခင်ဗျာပြင်ပါသေးလေးပါတယ်လေနော်ပြင်ပါသေးရပြင်ဗမာသေးတင်တယ်နော်ပြင်ပါဗျာကဲအဲ့ဒါလေကိုနောက်နေ့3ရက်လောက်ရှိမှသူလာဖို့ကြောင့်ရှိတာဖြစ်တဲ့အတွက်အဲ့ဒီရက်လောက်ကျရင်တော့သူယူလာပါမယ်လို့ပြောတယ်ဆိုရင်ပဲဝေးခုလာဖို့ပါဟောအာခုတော့ကြိုးကပါအာဟူရနောက်လာပဲပေါ့လာပါပဲယူလာမယ်ဆိုရင်ဟောခရမ်းတဲ့မတဲ့တော့ဘူးဒါမကောင်းဘူးဒါတွေကလေဟုတ်ပါဗျာဟိုတခါမို့တခါပฏิပခဖြစ်ဖို့သွားရဲ့အဲ့ဒီလူเนี่ยတော့တိတ်ကြီးရတယ်မဖြစ်ဘူးတော့ဟန်ဆောင်ပန်ဆောင်ပဲပြောတာနေရတာဗျာမျက်နှာချထဲတာလေဟန်ဆောင်ပန်ဆောင်ပဲဆင်ရတော့တာပြပါအဲ့လိုဖြစ်တဲ့အတွက်ဥပမင်းဆိုတာတယောက်တည်းဖြစ်သွားလိမ့်မယ်ဗျာကြာတော့ပြပါအဲ့လိုပဲဒါဆရာလေးတို့လည်းရှိတာပါပဲအဲ့လိုဓာတိသာတော့ပါနော်အဲ့အဲ့လိုမျိုးလို့ဆိုတော့သူတို့ဆိုလို့ရှိရင်မြင်လွဲတဲ့ဟွာမြင်တရားမြင်အဲ့အဲ့လိုမြင်လွဲဒါတွေလည်းမဟုတ်ဘူးလို့ပြောကြဆိုတာအဲ့လိုဖြစ်ရဘူးတကယ်တမ်းရတော့လူတွေကတော့လူတွေနဲ့ကတော့အပြေလည်ဆုံးဖြစ်ပြီးနေတဲ့သူပဲဖြစ်ရပဲအပြေလည်ဆုံးဖြစ်တဲ့သူမဟုတ်လို့မပြေလည်တဲ့သူဆိုရင်တော့တော်တော်လူတို့ပဲဒါပြောရမှာပေါ့တော့အဲ
ก็ไม่ได้เรียกเว้ยเราปีเลยเนี่ยหลุมมาเนี่ยอ๋อเลยไอ้ห่ากูอ่ะเค้าเนี่ยกูก็ดอรอกูไม่ติดตัวล่ะเลยเค้าอย่างโอ้ไอ้ตัวล่ะเอาแต่ไม่ติดลงหรอกเออดอรอปีเลยได้หลุมโลเทียนนี่ล่ะเข้ามาเนี่ยตะเกร้อมันกูไม่ปีเลยได้ดูผิดตาดอกว่าผิดมาไม่ติดไปเนี่ย ขนาดจะเผื่อปีเลยเนี่ยอนิจจังชื่อแต่ดูเลยเว้ยอ้าถ้าปีเลยนี่เว้ยอดิปีเลยนี่เว้ยเนี่ยทีน่ะก็ตลอดอมาลูกก็บอกมาแล้วพี่ก็ดีกว่านี่ตลอดนี้หวนเลิกล่ะมีเนี่ยล่ะทีไปบ่เลยครับโอ้เว้ยเนาะบาริด้วยขอลาลูกเลยอ๋อกูก็บอกอยู่นี่ทีนี่เนี่ย ไอ้ตัวเชียร์บ้าจังดีโดมินีเนี่ยมาเลยโอ้โหไอ้มาล่ะจ้ะเนี่ยดูมิวอ่ะกูว่ามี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 ดูมิวอ
မလုံးပါဘူးဗျာဒါကြီးကတော့ပုတ်သေးပါဘူးဟောဘုရားစကားပြောဖို့ကတော့ခင်ဗျားကမဟုတ်သေးဘူးလို့မထင်ပဲနဲ့ဟုတ်တယ်လို့ထင်နေတာဗျာတကယ်တော့မဟုတ်နေတာကြီးကတော့ကျုပ်ကတော့မြင်နေတယ်ဗျာတင်ပါဗျာဒါကျတော့မြင်တော့ဒီတော့မှမအတိရတကယ်ကျတော့တတ်နိုင်ရဲ့စကားပြောတာတော့မှအမတို့ဘကိုတဲ့ငယ်ဒီဖြစ်စေကိုတဲ့ကိုနဲ့ရွယ်သူဖြစ်စေကိုနဲ့ကြီးရလူဖြစ်စေလေးလေးစားစားပြောရပါပေါ့ကျမအကွာနေပြီးတော့ကိုတဲ့ငယ်ချင်းလိုလိုကိုောက်ကတခါတဲ့လူလိုလိုအဲ့ဒီလိုမျိုးနဲ့လဲမပြောရဘူးပြတာကျမအဲ့ဒီလိုမျိုးလိုပြောလို့ရှိရင်ကိုကကိုကရိုက်ဆိုင်တယ်လို့ဆိုပြောလဲညင်တာပဲအမတို့ကျုပ်တို့တွေပြောကြပါတော့နော်ကျုပ်တို့တွေခင်ဗျားတို့ကိုပြောတဲ့အခါမှာအဲ့ဒါမဟုတ်ဘူးဗျဒါလိုပြောတာမဟုတ်လားဟောဗျဆိုတာကြီးကတကယ်ကြတော့လေးလေးစားစားပြောတာနော်ဟာအဲ့ဒါမဟုတ်ဘူးကွာအဲ့မဟုတ်ဘူးဟေးကဲဒါလိုပြောလို့လားဗျနော်မပြောဘူးနော်ဒါဟေးလို့ပြောတာလဲအောက်ကလူပြောတာနော်ဟုတ်ဘူးဟေးဟုတ်တော့နော်ဟုတ်ဘူးဟာဟောဒါလိုလည်းပြောတာမဟုတ်လားဟုတ်ဘူးဟာလို့ပြောတာလဲအောက်လူပြောတာနော်ကျော်အမဟုတ်ဘူးဗျဟောဒါလိုပြောတော့ဗောနော်ဟောအဲ့ဒါဆိုရင်တော့ကိုကတပြီးတော့လေးစားတဲ့လူပြောတာလေလူဆိုတာလေးစားရပါဗျာနော်ကျော်အဲ့လိုမျိုးလို့ဆိုတဲ့ခါကျတော့ဘယ်တော့မှသူ့လည်းနှိမ့်နှိမ့်ချာချာတည်းမပြောနဲ့ဟုတ်လားနော်ဟုတ်ဘူးဟာသွားမယ်ဟာအဲဒါလိုမျိုးတွေပေါ့ဗျာနော်တာကြမယ်ဟာအဲဒါလိုမျိုးလို့ပြောရအောင်တာကြမယ်ဗျာဟောဟုတ်တော့နော်အစားကြမယ်ဖြိုးဟုတ်တယ်လားလည်းပြောတာပါနော်ဟုတ်ပါဘူးအဲ့လိုမျိုးလို့ပြောရပဲနှုတ်ဖို့လို့ရှိရင်လူကလည်းပဲတခါလဲဟိုပို့အောင်ကလူကိုကနေပြီးတော့ပြောနေတယ်ဆိုတာဟာမလုံးနေဟာဟောလို့ဆိုလို့ရှိရင်အဲ့တော့ဟုတ်တယ်လားနော်ဒါတော်တော့ကိုအောက်ကြနေတဲ့လူကိုပြောတာပေါ့နော်ဟုတ်ပါဟာအဲ့ဒါလုံးတင်ဘူးဗျအဲ့ဒါလုံးရဘူးဗျဟုတ်တယ်လားနော်အဲ့လိုမျိုးလို့ပြောရပါပေါ့နော်ယောဂစေတော့အဲ့လိုမျိုးလိုစကားပြောတဲ့ဟာပါအနေထားရမဟုတ်ပဲနဲ့ကိုကနေပြီးတော့စိတ်ကနေပြီးတော့ပေါက်ပွားလိုက်တယ်ဟိုတပတ်သူရဲ့ပြောတဲ့ဟာဘောနော်ပေါက်သွားလိုက်လို့ရှိတော့စိတ်ကပေါက်သွားရင်ယုတ်ကလည်းပေါက်သွားတာဗျဟုတ်နော်ဟုတ်ပါဘူးအဲပါဇက်ကပြောတဲ့ယုတ်ကလည်းပဲဟောပေါက်သွားပါပဲကနော်ဟောအဲ့လိုဖြစ်တယ်ဗျအဲ့လိုပေါက်သွားရင်ဟိုပါအော်ခင်ဗျားတဲ့အခုဒူနေရုပ်လို့တဲ့ဒူနေဒေါ်သန်းတွေပေါ့ခင်ဗျားစိတ်သာပေါက်ကြည့်လိုက်ပါလားကျမဒေါ်သန်းတွေကခင်ဗျားကိုကြည်ပါတော့ဗလားဖိကြည့်မလို့ကြည်တော့အခုစိတ်ပေါက်သေးလို့ကြည်ကြတော့ကျမအဲခင်ဗျားစိတ်ပေါက်သွားရင်ဒါခါလဲဟောဒေါ်သန်းတွေကခင်ဗျားကိုကြည်ရောကျမဒါပေမဲ့ तू ကမကြည်တဲ့ပုံတရားမပြဘူးကျမမပြလို့လို့လဲ तू ကတော့သူ့စိတ်ထဲမှာခင်ဗျားမရှိတော့ဘူးကျမဟောအဲ့လိုဖြစ်သွားပဲဗျာနော်ကျမကျဆူလာတော့အခုဦးဟိုလေဘောတော့တော်တင်သေးလို့ဟုတ်လားကျမတော်တင်သေးရောက်ကြပါသေးရဲ့အောင်ကျော်အောင်ကျော်ဘူးလို့အောင်ကျော်ဘူးလို့ဟောဟိုလေတို့ဆိုလို့ရှိရင်ခင်ဗျားကိုတခါတည်းကိုကြောက်ကူမရှိသေးချင်တော့ဘူးညာ
်ကျောက်ကမရှိသေးခြင်းတော့ဆိုတော့အဲကျောက်ရှိနေမယ်ဆိုတော့ဒီတော့ကဒါပရိသတ်တွေထွက်တော့မှာတဲ့ဟောပြောတာပေါ့လားဟုတ်ပါဗျာကဲဘလောက်ပြန်သူ့စိတ်ထဲပါခုသွားလိုက်တယ်လို့ဆိုတော့ကဲဒါကြီးကတတလုံးဖြစ်သွားတော့တာဗျာဟုတ်ပါအဲခင်ဗျားကတော့သူ့ကိုတခါတည်းဖိတ်ပေါင်းပြီးတော့အော်လုတ်ပြနေတာဒီတော့လုတ်တာပေါ့တော့တော်ရတော့ဟုတ်တော့ဒီလိုကယူပဲဟာပေါ့ဘလို့လည်းလုတ်ချက်သလိုလုတ်တာတော့ကြာကြာတူရလည်းတော့ကြာလုတ်ချက်သလိုလုတ်မသွားဘူးလို့ပြောနိုင်ဘူးနဲ့ဟောဖြစ်သွားမှာမဟုတ်လားဗျာအဲ့တော့အဲ့တော့တခါဖြစ်လိုက်ရဲ့ပฏิပက္ခတခါဖြစ်လိုက်ရဲ့ဆိုတော့တခါမုန်းပြီးသွားရဲ့တခါကိုယ်လူမဟုတ်တော့ဘူးရန်သူလို့ထင်သွားရဲ့နောက်လည်းပဲအဲ့ဒီတူတော့ကိုယ်လူမဟုတ်ဘူးရန်သူပဲဗျာတော့အဲ့ဒါကြောင့်မို့လို့အဲ့ဒီသူတွေနဲ့အချိန်မပြေတော့ဘူးဆိုရင်လူလောကမှာကိုယ်နဲ့အချိန်မပြေရမဲ့လူတွေကပဲဒုနဲ့ဒီဖြစ်လာလိမ့်မယ်ဗျာတော့အခုဦးဝင်းမြင့်ပေါ့ဆိုတော့တော့เออกระเหมยก็เลยขอมาบ่ပြောมาบ่กระเหมยก็เลยบาลิลุกตาแล้วก็ลุกออกมาบ่ตัวก็เลยลุกมาบาเว้หันท้องมาท้องลุกออกมาใช่มั้ยจริงๆไอ้หลูนี่บ่รู้เนาะคือว่าแล้วกระเหมยก็ใส่แท้ไม่ชี้หรอกใช่มั้ยอ๋อไอ้หลูผิดเด้เปียเนาะไอ้หลูเปียคันอ่ะพี่คือก้าวหลูล่ะเปียเนาะใช่มั้ยก้าวต่อหลูอ่ะเบลูบักกูใส่ปอกเด้สุดแล้วปอกติปอกต่อบ่รู้อ่ะกูอ่ะเนาะเออบอดี้บอดอกุเสยได้ชื่อดิโลกูนึกว่าอมูจิชื่อดิโลเดี๋ยวกูชอบลงไล่ไปเสร็จแล้วเตี่ยวมากูไม่ซื้อไม่ชื่อออกขึ้นเลยเว้ยเนี่ยครับตะเกรอกูเสยกูหนีบาเปียกูเสยกูยิงเจาะท้าบาဒီလူတွေဟာငါမိတ်ဆွေတွေဟောအဲ့လိုပေါ့တာတကယ်တော့ကတ္တပြုတ်တွေ့ရတဲ့လူတွေကတော့မိတ်ဆွေရတော့ဖြစ်တာပေါ့ဗျာတခါမှလည်းကိုယ်တည်းလည်းမဆက်ဆံရဘူးသေးဘူးသူသူဘဝလည်းဆက်ဆံမခံရဘူးသေးဘူးလို့ဆိုတဲ့လူကတော့မိတ်ဆွေတော့ဖြစ်တာပေါ့တော့အဲ့လိုမဟုတ်ဖက်တဲ့တခါတော့ခံရပြီးသွားပြီဆိုတော့သွားပြီလားခင်ဗျာဟောအဲ့လိုဖြစ်သွားတာပဲကြာတော့အဲ့တော့ကိုကကိုကိုကိုငါဘွားကဘာလဲပေါ့ကျမငါဘွားကဘာလဲဆိုငါဘွားကဘုန်းကြီးသားကိုလာနေတဲ့သူပဲပေါ့နော်ဟုတ်ပါငါဘွားကဘုန်းကြီးသားလာနေတဲ့သူဆိုတော့ပြောလို့ဆိုတော့အဲငါအလုတ်ကိုငါလုတ်ပြီးတကလားငါစားနေတာမဟုတ်ဘူးပေါ့နော်ကျမအဲ့လိုဘုန်းကြီးသားကနေပြီးတကလားအဘူစားစရာကြီးတာတွေတို့လည်းစားနေရတာပေါ့နော်မှန်ပါဒါတို့ပြန်ဘာစားကျင်တယ်ဆိုတာရှိဘူးဘယ်လိုဖြစ်ရမှာပေါ့နော်ဟုတ်ပါဘူးဘာစားစားစားပဲဘာနစ်စားစားစားပဲဟုတ်တော့ဘယ်လိုဖြစ်ရမှာမဟုတ်လားဗျာပြောရရဗျာအဲဖွားလေနဲဘူဝါလေပြောရတဲ့ကပြောနေတာပြောတဲ့အတိုင်းဟုတ်ပါတော့ဟုတ်တဲ့ဥစ္စာရောကဲဆိုကြပါစို့အဖွားချက်ထားတဲ့ခေတ္တကမတွေ့ဘဲနဲ့စားနေရလားစားနေမှာပြောဘာမရှိရင်တော့မှကြည်ကြလာပြီးတော့မပြောတာ။အော်ပြီးတော့ဟိုတော့ဥသိလိုက်မြဲဒီဟင်းပေါင်းစားတယ်ခကယ်စားနေရလား။အဲ့တော့ဒီတော့မသိဒီအခုတစ်ခေါက်တော့မစားပါဘူး။ဒီမောဟုတ်ပါတယ်။ဒီနေရာလေးနဲ့စားကြပါ။ရှိရလည်းစားမယ်။ဟုတ်ပါတယ်ဆိုလိုတာကတော့အဲသူပြားတွေကဟင်းပေါင်းကြည့်ရဆိုရင်ပေါင်းစားရမှာပေါ့ကိုဟုတ်တော့လားနော်။ကိုကတော့ကိုလှုပ်ပြီးကိုကတော့ကိုချက်တယ်လူမဟုတ်ဘူးမဟုတ်လား။ဟုတ်ပါတယ်ဒီလိုရှိတယ်လည်းသာတခြားလုံးသာပေါ့ဘောဆူလူကားတော့ဖြစ်မဟုတ်ဘူးကိုကနေပြီးတော့ကြီးများတာကိုပြောတာတော့ရှင်းပါကြီးများတယ်ဆိုတာဟိုကသူသားချင်ဘူးညသူသားချင်ဘူးဟိုကဟိုဘသားပါတရားဟိုဘကြိုက်တာတဲ့ဆိုတာကြီးများတာလို့ခေါ်တာပေါ့နော်ဟုတ်ပါအဲ့လိုမရှိပါဘူးရှိတယ်တော်ရယ်ပြောတော့ခင်ဗျာတိတ်ရှိတာပေါ့ခင်ဗျာသူတိတ်ရှိတာပေါ့ဘယ်လိုလဲပြောတဲ့သားရယ်လဖဲ့ကိုတောက်လာကိုမတောက်လာကိုလူတပြီးတော့ကျွန်တော်လဖဲ့တောက်တာဟိုရေမတော်လားမဟုတ်စားဘူးလားပြောလုံးတော့မဟုတ်တော့စားပါလဖိတ်တော့တော့ပြောခရရတော့မတော်ပါကဲမဟုတ်စားဘူးလားမဟုတ်စားတကယ်တော့ဖိတ်တော့ခင်ဗျားဘာမဟုတ်စားနေရပါတော့တကယ်တမ်းရတော့တာကျမဟုတ်တယ်နော်ကျမဩငါလုံးလုံးနေတဲ့သူပဲပေါ့နော်ကျမကာလုံးလုံးနေတဲ့ပိုက်ဆံနေတဲ့ငါစားနေရလားပေါ့နော်ကျမတကယ်တော့ငါ့ကိုမဟုတ်ဘူးသူကကြွေးတယ်လေပေါ့ဟုတ်တော့လားနော်ကျမဗျာဟောရှိရပါဘောဗျာနော်ဟုတ်ပါဘူး။အော်ငါเจ้าဘာသမစားနေတာပဲပေါ့နော်။ဒါပဲပေါ့နော်။
ไอ้ลูกเอ๋ยก็ทีปิสาณีเนี่ยก็ลุลุเด็กก็พ่อพี่น่ะณีเลยพ่อพี่ทุ่งมาเจอกูอยู่มั้ยဆိုပြီးတော့တခါရဲ့အဲအမျိုးသားအောင်ကနေတယ်ကလည်းပြုစုတယ်ဟုတ်တယ်လားအဲ့လိုပဲနေပါလေအေးအဲ့လိုပဲနေပြီကတော့ဒီအဲရောက်တဲ့ကစားလေဆိုတော့တမီးများပြီးတဲ့ဘက်ကလေးဟိုနည်းနည်းပါးပါဖေးကောင်းလာလေနည်းနည်းပါးစားပါဆိုလို့ရုပ်ရည်ပြားဟိုအဲမန္တလေးကနေရောက်ရောက်တဲ့ကစားပါလေမန္တလေးကနေရောက်ခေါ်လာတော့ကျုပ်စီတယ်ပါစိတ်ကူးခဲ့တာရှိတယ်ဟုတ်လားတင်ပါပြောไอ้สิกูเกราอุ้มเมียนขะเหมียရှိတယ်ပိုက်ဆံနေခင်ဗျไอ้ပြန်မို့လားတမခင်ဗျပိုက်ဆံတပြားမှမကင်နဲ့ဗျာလို့ပြောဖို့ကြုတ်စိတ်ထဲရှိတယ်ဒီမှာဒါပေမဲ့လည်းအဲ့လိုပြောဖို့စိတ်ရှိပြီမလို့လည်းပဲအဲ့ပြောတာကြုတ်စိတ်ထဲနေတော့မထွက်ခဲ့ဘူးပေါ့เนาะတမဗျာအဲ့မထွက်ခဲ့တာတော့လည်းနည်းနည်းဒီကိုလည်းအနာပါနာငဲဒီငဲညာလှုပ်လိုက်လို့ပေါ့เนาะအားမရပါနဲ့ဗျာဆိုလိုတာတော့ဥမင်းမြင့်ကတော့ဥမင်းမြင့်ဒီဗာပဲဆန်တပြားမှမကင်ရဘူးတမဟုတ်ပါတော့တမအဲ့လိုဖြစ်ရပါပေါ့တမအခုတော့ဥမင်းမြင့်လည်းပဲဆန်လည်းတသိန်းတော့ဟုတ်လားသာတောင်းတော့ဒီလိုလည်းရှိတာဆိုတဲ့ခါကျတော့ဥမင်းမြင့်ပဲဆန်နေတဲ့ဥမင်းမြင့်စားတယ်ဆိုပြီးတော့စားတာပေါ့เนาะတမဗျာဟုတ်အဲ့ဒီရလည်းအကျင့်နေသိုးသွားပြီပါဗျာဒါဟုတ်လို့ပါဗျာလူကြီးရလည်းเออเต็นๆเลยออกป่าวเนาะถ้ามงเวลีมงก้านาลีป่าลีเวซาบ่ดิเอออาชีออกบ่ต้องอยวยก็เลยช้อเล่จ้อล่ะพี่ชูเนาะเออธุรอเอเจ้าหมดธุรอดีตาวกะดิดีอ่ะวัฒน์เนี่ยธุรอจะตะลีมาไม่ต้องหรอกเปียพี่บาเออเค้าเอาไอ้ลูกမျိုးหลูต้มผ่ากูซวยไม่ทราบหรอกโอ้ตาวกะดิเสียไปถ้าต้มผ่าซวยล่ะบ่ကျမပါခင်ဗျာပိုက်ဆံနေလက်ခင်ဗျာသုံးနေမှာကိုဆိုရတာသုံးနေရဲ့ဆိုကြီးလေခင်ဗျာအဲ့ဒါသုံးပြီးသွားလို့ရှိရင်အဲ့ဒီပိုက်ဆံမရှိတော့ရင်လည်းပဲအခြားပိုက်ဆံလည်းသုံးပါပဲမသုံးဖြစ်ပါဘူးဗျာဟိုကဟိုလိုကြီးအခုလိုတပတ်တစ်ခေါက်ခြေရတစ်ခေါက်လောက်ရောက်တဲ့အခါမျိုးတော့ပဲအဲ့ဒါလည်းတစ်ချက်ပေါ့နော်ရုပ်စိတ်ထက်ပါအဲ့လိုလည်းသိကူတယ်အဲ့လိုသိကူရတဲ့တစ်ခါနောက်တော့ငါတို့เจ้าမှာအသားမဝယ်တော့ဘူးလို့ทุบแผ่ติ่เลยกว่าลูกจุ๊เสียเนี่ยมาผิดอ่ะก้องเลยเนี่ยเออตะเกยจ้ะรอบาตาบะญาตาบะซะดาวดอตั้นหน่วยโหเนเน่แง่ไล่ได้ป่ะเนาะใช่มั้ยแง่เลยซะดอตั้นหน่วยรู้ซะเนี่ยก็อาให้เนี่ยงาให้เนี่ยณีไร้ซ้าลาได้ลูกนี่ผิดมาป่ะเนาะใช่มั้ยอ๋อดีจ้องลาได้แต่ขะจ้าตาตาก็โหแห่ลูกเสะแล้วอ้ายนี่ชุบได้บ่บลารู้บ่ารู้ซะทีนี้ทีไม่หมดล่ะครับใช่มั้ยတော်တဲ့နဲ့ကြားရဲ့လားတော်တယ်ကြားရဲ့ပြည့်တဲ့တော့ကကြတော့အသားရည်လူလေးနတ်စားတာတော့မစားဘူးပြည့်ပြောပြောစားတာပေါ့နည်းနည်းပါနည်းနည်းတော့စားပါရဲ့တော်တော့ကအသားဖြတ်တည်စားလေးလူရင်တော်တော့ကနည်းနည်းဟိုကနေမကောင်းတဲ့လူဖြစ်တယ်ပြည့်အသားတော့မဟုတ်တယ်ပါဦးသိထားတယ်ကျုပ်လိုခဲဥလူလေးမကြိုက်ဘူးပြည့်ငါလည်းမကြိုက်အဲ့တော့အသားဒီလေမစားဘူးဆိုတော့ไอ้เด้อเด้อใจแกอุษานี่เนเน่ป้าป้าတော့မစားလို့မရတဲ့လောက်ကြီးဟုတ်တယ်အဲ့လိုမျိုးလိုဖြစ်ပါသို့အဲ့အချင်ပါဗျတကယ်ကြောင့်တတလုံးအသားတစ်ခါမှမစားတဲ့လူတွေဆိုဘယ်လုံးလဲသူကဖြစ်ကလားကြီးပါတော့ဗျာကလားကြီးအသားလုံးဝမစားတဲ့ကလားကြီးရှိတယ်ဗျာရှိတယ်ပြန်ပန်းချာပြီကဲသူတို့ကြတော့ဘာဖြစ်လို့အသားတက်ကလိုးတရလာလဲလိုးတရလာသူတို့ကကြတော့โอ้เบี้ยเนี่ยๆซ่าเลยพี่ก็จะรอนานลูกกูเมียกันตอกเลยหาดิชื่อแล้วเหรอลูกอ่ะอะไรดิเลยไอ้ลูกไม่ซ่าไหนดิจุดุส่วนแล้วแต่คราวนี้ป้าตะไบทีซ่าเลยคืออะตาก็ไปซ่าออกมาแล้วเนาะใช่มั้ยไอ้ลูกไอ้ดิเนี่ยอะตาตะดิโลดิแล้วแล้วไม่ผิดบ่จุดุผิดตาเนาะเดี๋ยวเราจะรอจะหาป่าดิเจ้าเดลงบุ๋มมาเสียรอเอ้อเจ้าเดลงบุ๋มมาแหละดีไปจ๋ามาผิดถ่าวะเปียกูก็มาบ่าวเปียค่ะแม่นป้าเหรอจ๋าเสียรอเลยจ๋าจำมานี่ล่ะทีนี้ลูกเออตะแกบ่หอบบ่าวเปียป้าก็อซาสาอตาอ่ะล่ะปะดาถ้าบ่หอบบ่าวตะแกก็ไม่ปี้อ่ะอตาเว้ยเปียเนาะအဲ့ငပိဟာအသားပဲလို့ဆိုတဲ့အခါကျတော့ငပိဆိုတာဟာအသားတွေကိုပဲတခါလေငပိစားတဲ့နယ်ပြီးတခါလာမတူအောင်လှုပ်ထတာကိုလာမပုတ်အောင်လေတော့အဲ့ဓာတွေပါလို့ချင်းကိုပဲဟစ်တရလဲလေးလေးပြင်ပြင်လေးဖြစ်ပြီးကောက်သွားတာပဲပုံလားကြတော့ကျုပ်တို့အညာပါဆိုရင်ကျုပ်တို့အဖွာပေါ့
就发出了些食材的新鲜西瓜来。现在的过年没压巴了，八大巴都八大巴我不大巴，不知道。我做年年压巴呀，年年八巴呀，八七巴了就大巴的压巴不压到。哎，六年压巴。现在你也不看阿里信嘛，不哩。你不打扰，路打扰，路过个阿扰，路路来嘛去了吧，不是？路过个，过完都得把布撸啊撸来，过完都得把路米撸啊撸来，路啥没见到，没去吧，不是？喏，这个呢，昨天那晚上你讲了吧，不要讲了，来没？ဆိုလိုတာကတော့အဲ့လိုတောင်စိတ်ကူးတယ်လို့ဒါလိုကြောက်ပါတော့အသာမသားတဲ့အနေထားကိုရောက်ကြဖို့လိုလာပြီလို့ပေါ့ဗျာတက်တက်လွတ်ကြောင်းပေါ့ဟုတ်တယ်တက်တက်လွတ်ထီတော့မဟုတ်ပါဘူးအဲ့လိုကပြီးလို့ပါလို့တော့လည်းစားပါပေါ့နော်အဲ့လိုစားပါပေါ့အဲ့လိုတဲ့အသာအသိတွေဝဲလာလိုက်ဒီမှာကြမှာချက်ပြုတ်စားကြတော့လုံတော့ဘူးပေါ့အဲ့လိုမျိုးလို့ဟုတ်ဆိုကျွတ်တော့တော့ကြောက်ပဲဗျာတော့တမန်တော်ကြောင်းပတ်တဲ့အသားတွေလည်းဝဲဝဲလာပြီးစားတရတယ်ဆိုရက်လဲပြုတ်စေတော့ရှက်နိုးစရာကြီးပါကျွတ်တော့တော်ကြောင်းနဲ့တောင်မတူတော့ဘူးလို့ပြောပါတော့အဲတော်ကြောင်းနဲ့မတူတော့ဘူးဆိုတော့အဲငါလည်းဟုတ်သေးပါဘူးဟာတလားစိတ်ထဲဖြစ်တယ်ဗျအဲဦးဘင်းဘင်းဆိုတာတော့ကျွတ်တော့ပြောနိုင်တာပေါ့နော်ဘာလို့ဆိုတော့ तू ကတော့ကျုပ်တို့ဒီမှာလာပြီးတော့ကိုပြုစုပြီးတော့တပည့်ခံပြီးနေတဲ့သူဟုတ်ပြတော့တမန်ဟောတော်သားနဲ့ဆိုတော့ကျုပ်တို့ဒီကိုလာပြီးတရားတစ်ပတ်နဲ့တပည့်ခံနေတယ်လို့နေတဲ့သူလို့မှတ်လို့သိပြရဘူးလေဘာလို့လို့ဆိုတော့အော်ကိုယ့်ရင်ပဲသိမလို့ကြောက်ဘူးဒီနေရာလေးကတော့လုံခြုံတဲ့အနေထားရှိပါတယ်ဆိုပြီးနေတာမဟုတ်လားဗျာဟုတ်ပါဘူးအဲလိုဆိုတဲ့အခါကျတော့အော်ဒါလည်းပဲအဲကိုယ်တည်းလည်းတပည့်ပါပဲဖြစ်အောင်ဟုတ်ပါဆရာတော်ရဲ့တရားလည်းသဘောကျလို့ဟုတ်ပါတယ်အဲ့လိုတော့လေဒီမှာနေနေတော့လေလှုပ်ရတဲ့ခါကျတော့လေနင်းနေတော့သဘောတော့ပိုးခွေသွားတာပေါ့တော့ဆရာတော်ရဲ့ကြောင့်ဆရာတော်ရဲ့အရေးဆရာတော်ဘယ်လိုဝင်မှနေတာဆိုတော့တပည့်တော်တို့လေဆရာတော်ရဲ့အစီအမံတိုင်းအဲ့ဒါလိုက်နာပါမယ်ဆရာဟုတ်ဟုတ်တယ်အဲ့လိုပြခင်ဗျားပြောတယ်ဆိုရင်တကယ်သိကြီးအားထုတ်ပြီးပြောတာမဟုတ်ဘဲတကယ်စိတ်ပါလက်ပါပြောလိုက်တာဖြစ်တော့ကောက်တာပဲဘောလို့ဆိုတော့သူများတည်းရအသားရင်ယူလာတယ်ကျုပ်တို့ကြောက်ပေါ့ဗျာစားပါအသားရင်ယူလာတယ်ဖြစ်ကိုအသားစိတ်တော့ဝဲမနေနဲ့ဟုတ်တော့ပါနော်အာဘယ်အသားပါလို့ကျင်တယ်ဘယ်အသားပါရကျင်တယ်ဆိုတာပဲဝဲမနေနဲ့တော့အသားရင်လည်းဒီမှာချက်မနေနဲ့တော့ဟုတ်လားအဲအဲ့လိုမျိုးလို့ကျုပ်တို့ကြောက်စားတည်တယ်လို့ဒါရွယ်တယ်ပေါ့တစ်ချက်ပေါ့ဒါပထမတစ်ချက်အဲနောက်တစ်ချက်ကတော့ကျုပ်တို့ဟာဘုန်းကြီးကျောင်းလို့ဘုန်းကြီးကျောင်းဆိုတာဟာဘုတ်တဲ့ပြီးရတော့ဖြစ်မိဘကိုမထွက်ကြတော့ဘူးနဲ့လို့သိဖြစ်တာပေါ့နော်မိဘကိုမထွက်ကြစေတော့တဲ့ဆိုတာကျုပ်စီရွှေပြည်တတော်မှာ17နှစ်နေတယ်ဗျာဒီလားရွှေပြည်တတော်မှာ17နှစ်နေတယ်ဆိုရင်အဲ့ရွှေပြည်တတော်နေသမျှဒီတစ်ခါမှရွှေပြည်တတော်ပေါ်မှာရင်နှွေးကြမတော့ဘူးဘလို့တော့ကျွတ်တို့မိကိုမဖို့ဘူးရတော့ဧည့်သည်လာလို့ရှိရင်အဲ့ဒီဧည့်သည်လည်းပဲကျွတ်ကတော့ဒါခင်ဗျားတို့ဘုတ်တဲ့ပြီးရတော့မိကိုမထွက်စီတဲ့တော့ဘုတ်တဲ့ပြီးရတော့ဘာမှမချက်ကြမပြုတ်ကြနဲ့တော့ဟုတ်တော့ဟောအဲ့လိုပြောရတယ်ပေါ့ဗျာအဲ့တော့မိကိုလုံတည်ရတာအဲ့တော့ပေါ့ကတမအဲမိကိုထားတည်ရတာအာမိဖို့ရှိတာပေါ့ဗျာမိဖို့ဆိုတာဆုံးသားကြောင့်တက်တက်ရှိဆုံးသားကြောင့်ကြီးတက်တက်ပေါ့ခင်ဗျားသွားတော့မရှိတော့ဘူးအဲမြောက်ထိတ်တာတော့ပါမြောက်ထိတ်အဲမြောက်ထိတ်ဆိုတော့အောက်ကကြိုက်ကြီးအထက်ကတော့ပြေပေါ့တော့အဲ့ဒီပြေကိုကြောင်းရဲ့ပြေနေရာထားပြီးတကလားအဲ့ဒီအောက်ကကြောက်ကြီးကိုကြောင်းအောက်ထပ်ထားပြီးတော့ပေါ့တော့အဲ့လိုထောက်ထားတဲ့ကြောင်းပဲဗျအိဒါလေးထောက်ထားရပဲဟုတ်ဟုတ်အိဒါထောက်ထားတယ်ပဲမဟုတ်ဘူးမြောက်ဖက်ပါအိဒါအနောက်ဖက်ပါလေဟိုအဲ့နောက်ပါအဲ့တော့ပြောမစွေကတော့အဲ့ဒါအကျယ်ကြီးပဲသူကလဲလောက်ကျယ်လဲလို့ဆိုရင်တစ်ခါသုံးခါပဲတစ်ခါသုံးခါဆိုရယ်လို့လဲဟိုခန့်နေလေးတွေအချင်းချင်းကလေးတွေခိုးတဲ့အချင်းချင်းမဟုတ်ခန့်ပွင့်အချင်းချင်းမဟုတ်ဘူးခန့်ပွင့်လည်းကျဲကျဲပဲဟိုအဲ့ပါဆိုရင်ဧည့်သည်လာတယ်ဆိုရင်စဧည့်သည်ရောက်တယ်ဆိုကြတဲ့က
ဝိကလဘုဇ္ဇတာဝိရဝတိသိခာဝတံတဝရိယပိနဲ့ဟောကြောပေးတာအဲဒီခါရတာပြောလို့စေတော့ယန္တိတာတပင်းမသားတော့ဘူးဟုတ်ပါဘူးအဲ့လိုဖြစ်တဲ့အတွက်ဟိုလေနောက်ပါရောက်လာရတဲ့ငငယ်ရွယ်လူလေးတွေပါလာတယ်ဆိုရဲသူတို့တခါတကူဘိုက်ကိုလိမ့်မြောက်ကိုခြာကြတာပေါ့နော်စားဘူးသူတို့လည်းပဲတကယ်ကိုဝိကလဘောဇတာဝိရဝတိလို့ဆိုတဲ့အတိုင်းဟောစားဘူးရသူတို့ဒါအဲ့လိုပေါ့သူတို့ကတော့ရေအဲညနေဘက်ကိုထွေးမချက်တော့ဘူးတဲ့တွေပဲတပြေးပချက်တယ်ဆိုမနဲ့ကပဲချက်ပဲမနဲ့ကချက်တဲ့ဟာကိုအဲတနေ့သာညနေစားပဲလူချက်ဆိုညနေစားပဲလူတော့ပါလောက်ချက်ပဲဟောဇန္နာလေးစားဇန္နာလေးစားအဲ့ဒါလည်းဟင်းကလည်းအဲ့ဒီတိုင်းပဲဇန္နာစားအဲ့ဇန္နာလေးစားအဲ့ညနေလည်းပဲတွေးလည်းမတွေးတော့ဘူးဟုတ်ကဲ့စားအဲ့အဲ့တပါထူတာပါမဟုတ်တာပဲလို့အဲ့ဒါကောင်းတယ်แม่มาพูดแล้วเนี่ยแม่มาพูดแล้วเนี่ยนี่ไปเออဟုတ်တယ်တို့ဘုရင်ထင်းခေါ်လာတဲ့ဘာလို့ရာနဲ့လဲလောက်ကလည်းချုပ်လိုက်တာကเนาะဟုတ်တယ်เออထင်းတွေကိုဘယ်နဲ့ကုန်တာเนาะတကယ်ကြတော့ကျတို့ဆိုမိကိုကလည်းပဲအပြေးလမ်းထွက်တာเนาะအဲအဲ့လိုမျိုးလို့ဆိုလိုက်တာကြာတို့တို့အတွက်လည်းဘာဘာကာရပူပူသာသာသဘောပြိုးလို့နဲ့ဟိုရေသွေးတိုက်ချင်တယ်တို့ဘာလို့ကျင်တယ်တို့ဘလုံးနဲ့ဟုတ်တော့လားเนาะအဲ့လိုမျိုးလို့ဖြစ်ရပါလို့ဟုတ်တယ်ဟုတ်တယ်ဩဒါဆိုတော့ဒါမကတို့လဲတောချောင်းနဲ့တူပါဟာလို့ဒါမလဲပူပြီးတော့လည်းပဲတိတ်ဆိတ်ပါလို့ပူပြီးတော့လည်းပဲဒါအလုတ်တရားလဲနဲသွားပါလို့ပေါ့ဗျာနော်အဲ့တော့ HPV နဲ့တောင်မှကျုပ်17နှစ်ကြာခဲ့တယ်အဲဟိုရဲမှာတော့9နှစ်ကြာခဲ့တယ်စတော်မှုတောင်မှမင်းကောမှာ16နှစ်ကြာခဲ့တယ်မင်းကော16နှစ်ကြာတာပါဆိုရင်စတော်မှုတောင်တော့လည်းအဲ့ဒီတိုင်ပဲကျုပ်ချောင်းနဲ့ကျုပ်နေတာပဲဘာဘာဟောရဖို့ဖြစ်ဘူးအဲကျွေးပြင်းတောင်ကြတော့လဲအဲ့ဒါ ਈ ပဲဆက်တည်းရဘာဘာဟောရဖို့ဖြစ်ဘူးအဲ့လိုဆိုတော့ဘလို့မရှိဘူးစိတ်ညစ်တယ်အဲ့လိုဖြစ်တာပေါ့တော့အခုဒီပါရောက်တဲ့အခါကျတော့အာဘီးရလဲတဟုန်တဲ့တောက်ပြီးကြလားဧည့်သည်တွေကလဲလာဧည့်သည်တွေလဲကျွေးလိုက်ကြတာဟုတ်တော့တော့ဧည့်သည်လဲမကျွေးနဲ့တော့အဲ့လိုကြောင့်ကတခါလဲဧည့်သည်အတွက်လဲမရှိဘူးဟာဘလို့စားရယူလာပြီတော့လို့ဟောဒီလိုပြောရမှာပေါ့ဘလို့စားဟုတ်ကလာတော့လာဟုတ်တယ်မြောက်ကလာတော့လည်းအဲ့တိုင်းပဲဟုတ်တယ်ကိုတပည့်တက်လေးနဲ့ကိုလာကြရတာပဲတခုရှိတာပေါ့မြောက်ကလာကတော့ပြန်လာပေါ့နော်ညနေပဲဆိုပြန်လာပေါ့နော်အဲတရားဆိုတော့ဝေးတယ်ပေါ့လားဝေးတာဆိုတော့အဲနေ့ကလာလိုက်တာညနေပြန်ဖို့အတွက်စေခဏနေရသလိုဖြစ်တဲ့အတွက်သူကညအိမ်မယ်လို့ဘာလို့ဖြစ်ညအိမ်မယ်လို့ဘလို့ဖြစ်လာတာပေါ့ဗျာနော်အဲလိုဆိုရဲခါကြတော့အေးကတည်းကလည်းပဲအဲကြောက်တယ်ကိုသိပ်မတူတော့ဟာလို့သိတဲ့ဖြစ်တာပေါ့ဗျာတော့တကယ်ဆိုတော့အခုဒီကြောက်ကြီးဆောက်လိုက်တာဆိုတော့လေပိုးဆိုးသွားတယ်လို့ပြောပါကြတော့အဲကြောက်ကြက်လည်းတော်ကြောက်တဲ့အကြောင်းဒူတော့ဘူးတော့အတော်ကြောက်ရတယ်လို့တော်ကြောက်ကြီးဆိုရင်တော့ဆိုပြီးတော့ဟောဖြစ်သွားမှာပေါ့တော့ငါကိုကြောင်းတာတို့ကြောင်းနေတယ်ဒီကိုကြောင်းပါဟောဟောကြောင်းကြောင်းနေတယ်တဲဖြုတ်လို့မရနှစ်ယောက်လောက်ပြေးတယ်ဗျာဟုတ်ပါဟုတ်ပါဟုတ်တယ်အဲ့တော့ခုတပတ်ကိုဆရာတော်ရေဒီဟာကိုငင်းတော့လေသာငါမဝေတော့ပါဘူးဒီဝေချတဲ့တော့အဲ့လိုမျိုးပြနေတယ်နေနေလည်းမီးမဝေတော့ပါဘူးတော်တော်တော့စဉ်းစားတယ်ညညသာကြီးအဲ့လိုလုံးလိုက်နေနေမီးမဝေတယ်ဆိုတာအဲ့ရှင်ရွေးတူနဲ့ဆန်တယ်ဆံရုပ်ဆံရုပ်လို့ပြောရတယ်ရုပ်ရမနေ့ကနှွေးရုံလေးဟုတ်ကဲ့အစောကြီးထားပြီးရုံလေးဟုတ်ကဲ့အခုဆံရုပ်ကိုနေ့လယ်12နာရီမထိုးခင်ကိုဓာတ်ဘူးလေးကိုစိန်ထားလိုက်ဘုန်းကြီးအစောကြီးအာဓာတ်ဘူးလေးဆရာလေးဓာတ်ဘူးကထည့်ထားလို့ညာသိလို့မရဘူးညာသိတဲ့ပစ္စည်းကအဲ့ဒီရှင်နှွေးပဲဖြစ်ရပါဖြစ်ဖြစ်သူကအစိတ်တင်နေတဲ့ဓာတ်ဘူးလေးထည့်ထားတယ်အဲဖိတဲ့တယ်လို့ပြောရတာပါဒီလိုပဲတဘူးတဲ့တော့ထဲပေါက်တည်ကြတာပါပဲအဲ့တော့အဲ့နီးချင်းနေအဲ့ဆံရုပ်တစ်ခုနီးချင်းနေရှာလိုက်ဒီလိုလုပ်လေပြော12နာရီဒီလိုပြောရတယ်နီးချင်းနေရှာလိုက်ထားပြီးတော့ဒီတိုင်းထားလိုက်ရောလေထားပြီးမနဲ့ကြမ်းနှွေးလိုက်လေရတော့တမင်းကတော့ညနေကိုဒါဝဲရတယ်ဒါဝဲရတယ်ကိုဆဲထားလိုက်ပေါ့တော့12ဟိုဘက်ကိုမွေးမွေးနဲ့အဲ့ရှိတာကိုဒီတိုင်းထားဆရာအဆင်ပြေမဲ့ဥစ္စာဆရာတော့ဖြစ်စီကျွန်တော်ဖြစ်တည်ခြင်းနဲ့ကျွန်တော်လည်းရှောက်ကြက်နေလည်းပြေတော့ဘူးလေတိုင်းနာပါအဲဝ
ไอ้เจ้าหน้าที่มันไม่เป็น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 ไอ้เจ้าหน้าที่มันไ
โอ้ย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 โ
เลยไม่ใช่อะไรไอ้ไทยเว้ยอ่าไอ้หลุยเหรอพี่ไทยกูหาไอ้เทพบ่าบ่เนาะแม่นมาเลยพี่อ่ะไม่ได้เที่ยวเราโดดอยู่ในหมู่เว้ยโอ้เว้ยจ๋าว่าบ่มีดอกมีแต่หมู่นี่อ่ะไอ้เนี่ยล่ะไล่เจ๋งๆนี่คือเอาโดดได้อ่ะเนี่ยไอ้เราไปไล่แล้วดูอ่ะดูอเปเป้ตาตั้วซ่ารอเลยบอกว่าบ่เนาะไอ้หลุยบอกอีกแล้วเว้ยโอเค อยู่พงเสร็จแล้วบ่ไอ้กุ้ยขันเนี่ยกูจะลาแล้วไอ้หลุมมาไก่มาแล้วเนี่ยมีมวยอ่ะโอ้ยไอ้หลุมอ่ะเสียกูอย่างเอาโซไว้งับอยู่ดิโอเคเสียรอดเสียกูเนี่ยลานาได้เฉิงแกรอดอามาเลยอศีลนี่ไม่ชื่อกูบ่ดิกูรู้ว่าเลยทําไมใหญ่มาบ่ารอด ไอ้เสียรอดเดียนาหนีไม่มาสมยิงโดยโยโย่โยโย่บ่ไอ้วีนาเลียไซนัวซาไลจาเดียนเดียนาไลจาเดียนเอาเงากระลาเอาลูกดีโยชาเลยโอเคโอเคเบี้ยเอากระลาเลยจุบ้ามาตาเสียแล้วไม่ชื่อกูเลยใช่ไหมเอาไม่ชื่อกูตัวรู้ลาบูเลยคือลาบูเลยถึงเลยลาบูเลยหาใครได้ แม่เราเลยนี่มาเลยพี่อาชาเลยอาชาเราคู่ว่าคู่อะไรเราไม่รู้เลยพี่ตาตาลีตาสานี่โฮเดลโฮเดลจุดอะไรโฮเดลลูกเห็ดเราเลยเราไม่รู้มาเลยพี่ก็ไม่รู้ไอ้ใจที่จะว่าจะว่าเวียนไปยังไงแม่เราเลยนี่ในมาเลยภาษาวันยาภาษาลูกคู่เชียร์เราสูรุ่นเดลูสิ่งเดียวเราไม่ได้ใจเด็กบ่ โอ้ยไม่ได้ใจเด็กสุดอ่ะตาเรามาดูจะคู่เว้ยเวลาไม่แม้เสียเสียซาจะดูหน้ามันซาวิสุดอ่ะอะไรเลยซาลาสุดอ่ะอะไรมาซาลูกคู่เดรอะไรมาเวลาจ้าบาลีเว้ยไม่รับซาลูกบ้ามันพี่บ้าบุญอย่างเขาล่ะแต่ลงไม่รับซาเลยลูกเลี้ยงยิ่งลูกเขาล่ะเออเขาเด้อจำไม่ได้มาเลยเออนี่ในเดือนเฟรนด์ดอ โอ้ยสิ่งที่ยาวนี่ยาวเฮ้ยกระดูกเพียงงั้นนี่ยาวเลยลูกไม่คิดพูดอะไรเลยเออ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 
ဝေဖျားမလို့ဟုတ်လားဘုံညင်းတို့လည်းဝေဖျားမလို့ပြုံသီးတို့ပြုံရွက်တို့ဟောကြောက်ပြုံသီးတို့ကြောက်ပြုံရွက်တို့ဘူးသီးတို့ဘူးရွက်တို့လည်းဟုတ်ဝေဖျားမလို့နေပါဗျာတော့အသီးရကလည်းသိကြည့်လိုက်ပါဗျာ။ချမမကလည်းသီးရတတ်လို့ရတယ်။ချမမကလည်းအစည်းကလေးတစ်စည်းကိုရင်းနှီးတရားဖို့ငါးစည်းဆိုပြီးတော့အခုချောင်းဝင်လေးကြီးရ။အဲဟောအဲ့ဆိုဘယ်လိုလဲ။နောက်ဆိုဘွေရတော့ဘူးဖြစ်တယ်ဗျာ။ဟုတ်။အဲ့ကလည်းဘွေရအောင်ဘွေ။အဲနောက်ဆိုရင်ဘွေရတော့ဘူးဖြစ်ပဲ။နောက်တစ်ခါဘာလဲဟောဒါ။ဟုတ်လား။ဒါတလို့ဘာလို့ဟောလဲ။ဟုတ်လားမဟုတ်လားအဲ့ဒီပေါ့နော်အဲဘာလဲပဲဆောင်ရသည်ဘယ်ဆောင်ရသည်ပဲဆောင်ရရဲ့ဒါလည်းနောက်ဘယ်တော့ဂျေဟင်္ဂါသည်ဂျေဟင်္ဂါဒါရသူ့တို့လို့ဖြစ်တာပဲဗျာနော်ဘောသူရေဒီလဲအောင်နာရှိတာပဲဗျာနော်ဒါလေးရေလေးသွားလောင်းလိုက်တာတော့ဘာလို့ဆိုဘာခက်တယ်လဲနော်ရေ
ก็ใส่บีโลชินล่ะพี่เพชรดาไว้ดีเปียเนี่ยๆพี่เอาไอ้ชื่อโดนได้จอกเผื่อนี่หาลิดิกูเอาไว้ที่ยีเล่านี่เนาะโหงาได้ตัดได้อยู่อ่ะเจ้าสุลีได้บาดิแท้อย่างเนาะตาไสงาไสสุเจ้าเผื่อุรบายอ่ะตาละไล่ละเจ้าเผื่อุแลไม่รู้ว่าอูยะเจ้าเผื่อุเลยเนาะใช่มั้ยพี่เพราะว่าเจ้าเผื่อุเลยเนาะใช่มั้ยพี่ อีหยังโหมีอ่ะโหโกยเออเดี๋ยวอาหยาดัดหลุเปียวเนี่ยดิอปูรีวาเนี่ยโหเนาะใช่มั้ยปูรีวาดาเนี่ยเปียวมันสนุกเห็นดีดิเห็นอยู่ดิเนี่ยซ้าเลยปี้อ่ะเว้ยดิแท้ๆดูเนี่ยดิไปแล้วทิ้งใจเลยว่าดิลาปูเลยเสร็จแล้วไอ้เนี่ยปาเนี่ยหาลิซ้าไล่บ่เนาะใช่มั้ยพี่อ่ะถ้าสิดาเว้ยตาลิบาลิปาเลยไอ้นี่ตาเลยซ้าไล่บ่อะรู้อ้าช่องเนี่ยบ่ถูกบ่กูเนาะใช่มั้ยพี่อ่ะอ้าวท้องนี่ล่ะบ่ถูกดา
ဟုတ်ပါတယ်ဟုတ်ပါတယ်အကျယ်ဘူးကြွေးလာကြွေးတယ်စားလိုက်တာပေါ့နော်အဲ့လိုဟိုနေကိုမသာကိုကိုကျယ်ဦးတွေဝယ်ပြီးစားနေတယ်သူကတော့တိပြပါဘူးရတော့မှန်ပါဗျာစားလိုက်ပါလူတွေကတော့အဲ့ဒါကိုသိခံနေညမခံနေမှာတဲ့စီထဲအောက်ပြေလိုပါကြွယ် เออเออไปใช่ยาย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 ย
ลูกอ่ะตาแต่หลูมาสุสนิทนึงนี่นาได้ยะดีจ้ะรออะลูกขอตั้วพี่รอเจ็ดเปลี่ยนนี่บาดิอมิเนี่ยตะชั้นกวนซะตะไส้กวนซะสวดจี้อ่ะเค้าเนี่ยตาแต่หลูมาสุลูกเอ้อลูกอัญญามาก็เป้ซะพี่จี้จ้ะล่ะว่าอู้ที่ระดาษนี้แม้ตะชั้นกวนอ่าบ่ผิดบ่อูเนาะเอ้อล่ะบอกรอคุกเนี่ยอัญญาเนี่ยชีตรงอ่ะหลูนี่เนี่ยไม่ดูรออู้แต่เบ้ปะวินจีนเนี่ย บุรีรู้เนี่ยจะลีรู้สิได้อมีเยอะแล้วรู้ๆเปล่าเว้ยจริงๆแล้วเปล่าล่ะเปล่าผู้บ่าเนี่ยน่ะเนี่ยตรัวแล้วเว้ยไอ้หลูฉีนี่ยောက်นี่หลูไอ้น่ะเปล่าล่ะวะเนี่ยเนาะตะแกเด้ก็ไม่ใช่เด้ดอมาเพ่บ้ามาผิดบ่อูเนี่ยเนาะอืมกูเปล่าดอมมาจำมายีรู้อ้ายเห็นโนก้าวหนีเด้หลูเปล่ามาเนาะเอ้อจุตุอมีจีรู้อภาระไข่เพ่ โอ้ยแม่จ้ะอาชิมบอยอยู่ตัวเป้ดีรู้ไอ้หลูမျိုးเหล่าท่าเว้ยจ้ะล่ะเออหนูอัญญามาเว้ยไอ้หลูซาแกอ่ะหุบป่ะล่ะตางาสุดาไอ้หลูรู้พยาเว้ยมันเลยไอ้มาเว้ยตรุหุบป่ะอเมรังก็รอไปเลยซาล่ะหุบแต่หุบเอาอีเอาอีว่าจ้ะรอตรุไม่ปี้เนี่ยตุเรียนเลยซาจ้ะหุบป่ะแต่แกจ้ะรอแล้วเว้ยก็ปี้ไปตาโหลเอาอย่าเนาะ ก็ปีเลยတော့ချက်ချက်ချိုက်တာဗောထမင်းနေမှာခင်းနေမှာလေအဲ့လိုလေးပေါ့တာဟုတ်ပြီတကယ်တော့မနေ့ခင်းကလေးထမင်းဟင်းချက်တာလေးတော့ဖြစ်ဘယ်တော့စလုပ်ကိုလဲလောက်ကြအောင်เนาะငါကောင်းပါဘယ်မှာဖျားဟိုမနေ့ခင်းဆိုတာတော့ထမင်းကတော့ခုအဲ့ဒီဘန်ဒီချပြီတော့တင်ရလို့လေးတာချက်ချက်တွေ့ဟမ်လူသားကြီးချက်ပြုတ်ထားလက်ဒီနေ့ဒီနေ့လိုရင်းနေတဲ့ ดาวเออพี่อ่ะนี่จนนี่จ่อนะมีเย็นเออก็สาดีแล้วอตาก็เวบี้ตาได้สิครับใช่ครับเนี่ยลักษณะสาดีอย่างเงี้ยไอ้หนูนี่โดนแล้วพี่ก็ไปรออู้ไอ้หนูเนี่ยชนิดเจ้าหนูเลยเสียรอว่าตะคามันไม่เจออู้นี่ดูว่าไอ้หนูอ่ะโยนนี่ดาก็เตะๆโจจาเลยม้าหวาเลยหนูทีเนี่ยตรงอ่ะเสียรอว่าไอ้หนูอยู่บาดิ ดาเมเนี่ยแหละพวายเอ้ยเด้อเปียวแก่เอ้ยเด้อเสียรอเนี่ยนี่เนี่ยยีนุยเนี่ยสั่นเปียวไปจุดาบาดูโยเก้เลยเด้อม้าหว่าเปียวดาเปียวดาบาตะเบ้อเนี่ยเสียรอเนี่ยดีจังว่าไม่เปียวผิดเลยโหป่ะเด้อตรัวเราแหละตรัวก็เปียวถูกอยู่ดาดิโหป่ะเปียวถูกอยู่ดาดิตรัวละแม้ตรัวเราหลูเลยลุขึ้นมาเว้ยบ่เนาะเป็นชั้นเปียวว่า
ดูว่าเนี่ยรู้เลยลูกไม่ใช่มองดูดูเห็นเนาะว่าเลยแกเนี่ยอะไรไปยันได้ตัวเนี้ยอะไรไปรู้ไปหน้าตาลายอะไรอะไรกันจ้ะไอ้ยันได้ตัวเนี้ยคือรู้แต่แกยันซาซาตายยันพี่รู้ลาลูกเห็นเนาะยันลาลูกเห็นเนาะเพราะว่าอุญาเนาะแต่เด่นเด่นเนี่ยยันได้เสียงที่เราตาว่าเลยไอ้เจ้าบอกเลยรู้อะไรแต่ดิรู้เลยลูกเคยหาดูเลย ชั่วโมงเดียวที่กูดูแค่นั้นด้วยที่เดียวเป็นนี่เราไงอยู่ชั่วโมงแค่ไหนได้ได้ขนาดไหนได้ขนาดไหนยาวอะไรได้ขนาดไหนยาวอะไรเลยล่ะอ๋อที่ได้ไม่ได้จูดอะไรไอ้ลูกอะไรวะไม่ได้จูดอะไรชั่วโมงเดียวจูดอะไรก็ทำให้เช็ดตลอดไปจ้าละไม่ได้มาจูอย่างนี้ ช่างกันดีโอช่างเลยเนี่ยอย่าอุ้มเนี่ยดีนายอยู่ไม่รู้อะไรหรอกอะไรอยู่แต่อุ้มเนี่ยเสียดายหรอไอ้ลูกเยอะนะคือว่าเราว่าทีนี้จะเราจะลงนี้จะลงเราจะลงมาได้ขนาดนี้อะไรยาวดอกเดียวช่างจะกู้ผู้ใหญ่หรอมาหรอไอ้ลูกดาวุฒิเทศฮัลโหลนั่นบาบิทว่าเราเลยนั่นบาบิทเนาะกู้ได้โอ้เลวิทอะไรยาวอะไร เลวีทาเลวีโรมันนั่นไงมันเนี่ยซาโรเบสเลยเขาจะเราแบบเขาจุดอะไรยาวแล้วไอ้นี่ก็รู้ไงว่ามันตัวใหญ่ผ่านนี่เราตัวใหญ่ได้เอาชาโรยเจ้ามาเดียวไอ้ชาโรยเดียวจะว่าทำยุบยุบยุบยังทำยุบยุบยังอะไรอย่างเงี้ยเลยไรด่าสันเนี่ยยีเนี่ยเทวีเป็นอะไรทำแบบมีจะมีทุเรศเอาไว้จะมีทุเรศเดี๋ยวตัวชูลาบีบี ทุลาบีบีเสวยไอ้มีอุจจาระทาร่ายเราไอ้โอ้ยมีโอ้ขโมยดาวมันชาเราไอ้ทำยังโอ้แต่ขนาดเขาได้เล็บผีไปแล้วเกลี่ยเล็บผีไปแล้วทาร่ายดาวไม่ได้บอกนะแต่ก็เราไอ้ลูกไอ้ทาร่ายอะไรมันตัวอุ้ยทาร่ายแต่ก็เราไอ้ลูกไอ้ทาร่ายอะไรมันตัวอุ้ยทาร่ายแต่ก็เราไอ้ลูกไอ้ทาร่ายอะไรมันตัวอุ้ยทาร่ายแต่ก็เราไอ้ลูกไอ้ทาร่ายอะไรมันตัวอุ้ยทาร่ายแต่ก็เราไอ้ลูกไอ้ทาร่ายอะไรมันตัวอุ้ยทาร่ายแต่
တခါတလက်ကလေးနဲ့လှဲ့လိုက်ဟောတာပြီးသွားပြီဒါကြေဆရာတော်အဲ့ဒါလေးတလက်ကလေးနဲ့လှဲ့လို့အကုန်လုံးကြည်သွားပြီဆိုရင်အဲခွတ်ထဲထည့်ပြီးတော့ဆရာတော်ပါကတ်တာပဲစားတော့ထဲဖို့မလိုဘူးလေဆံယုံနီးရတော့ဆံယုံနီးကစားတော့ထဲဖို့မလိုဘူးလေဆရာတော်ဆံယုံနီးစနစ်ကျွန်တော်ရတော့မဟုတ်ဘူးခုကအဲ့ဒါကကျွန်တော်ကဆံမာရင်းလို့ကိုယ်ဆံနေလေအဲ့လိုလေခုကကျွန်တော်ဆံယုံရှိတော့ဆံကကျွန်တော်ဘဝကယုံနဲ့ပြော့ပြဲသွားအဲပြော့ပြဲသွားပြီဆိုရင်တော့အဲ့ဒါထားလိုက်လို့သိုးသလားမသိုးသလားတော့ရှိမှာပေါ့တော့မသိုးရင်တော့ပြီးရတယ်မသိုးတော့ပါသိုးရင်ထားလိုက်ဦးသိုးမှဆိုလို့ရှိရင်ဒီလိုလုပ်ရင်လည်းကောင်းဘယ်လိုလုပ်မလဲကိုဆံကကြာဆရာတော်ဆရာကြီးအဲ့လိုဒီလိုပဲဆင်းနေတာဘုရားထည့်လိုက်ထည့်လိုက်ညနေ၄နာရီလက်ကိုတွန်ထားလိုက်ညကိုတွန်ထားလိုက်ညနေ၄နာရီ၅နာရီလက်ကိုတွန်ထားလိုက်ဟုတ်ဟုတ်တယ်အဲ့ဒါဆက်လာအကြဒါဝိုးလေးလည်းပဲတော့တွန်းပြီးတော့ဟောအုပ်ထားလိုက်အုပ်ထားလိုက်ဆက်သွားပြီးအုပ်ထားလိုက်မက်ကြမီးလေးပဲတခါပွေးပြီးတော့အဲ့ဘော်တယ်လိုက်ပြီးတော့မပြီးတာဟုတ်တယ်ဟုတ်တက်သွန်နေပါလေမထဲနဲ့တော့ထဲနဲ့တော့ကျက်သွန်နေပါလေလားဟုတ်တယ်အဲ့ကျက်သွန်တဲ့ဟိုကရောပေါ့လေးကိုရွေးဝင်လာအဲ့ဒါကကြောက်သူမီးခင်းနေခဲ့လိုက်တောင်မိုးဟုတ်တယ်တကယ်တော့ကျက်သွန်နေပါလေအထူးစားနေဖို့မဟုတ်ပါဘူးဗျာတော့ဟုတ်ပါဟုတ်ပါဟုတ်ပါပါတော့လေကောင်းလို့ဖြစ်ခဲ့ပါတော့လေကောင်းလို့ဆက်စုံပါဟုတ်ပါတော့အဲ့လိုချင်ချာတို့တို့ထောင်နေတော့ငါကျက်တော်စားရဖို့လိုတယ်ဟာဆိုပြီးတော့အဲ့ဒီကျက်တော်ကိုအဲကျုပ်စီကိုယူယူထားတယ်ဟိုထဲကနေပြီးတော့ဒီစဖို့မူးစီရနေပြီးတော့ပေါ့နော်ဟောကျိုးလေအိမ်ထဲထည့်ထားတာပဲနည်းနည်းတပ်သွားလို့မကောင်းဘူးမပြူဘူးလို့ဆိုလို့ရှိရင်အဲ့ဒီကျက်တော်ကိုကိုက်ထားလိုက်တာပဲလားဟုတ်လားအဲ့လိုလောက်ဆိုဆိုပြောနေနှင်းလဲအဲ့တိုင်းပဲနေနှင်းကလည်းအခဲတွေပါနေနှင်းအပုတ်တယ်မဟုတ်ဘူးနေနှင်းဓာတ်တွေပေါ့နော်အဲ့ဒီနေနှင်းဓာတ်တွေလည်းပဲထည့်ထားပါတယ်အဲ့ကြိုက်ထားလိုက်တာပဲနေတဘောကဒါဟောဒီဘာတွေနောက်ပြုတ်နေတယ်လို့ပြောလို့ရှိရင်တော့ပဲဟောပြောက်သွားတာလေသူကလည်းဒါအဲ့လိုလောက်တာပဲအေးပေါ့တကယ်တော့ညို့တို့စားရေးကိုလည်းစနစ်ထဲရပါဗျာနော်စားရည်ကိုစနစ်ထဲသလိုဝွေရည်လည်းပဲစနစ်ထဲရပါပဲဗျာနော်အဲစားရည်တို့ဝွေရည်တို့ကိုစနစ်နဲ့နေပြီးလို့ပုံမှန်ကျန်တဲ့စနစ်တွေလည်းပဲအကုန်ထွက်လာတာဗျာနော်
ไอ้ลูกเราบาเว้ยพี่เนี่ยเนี่ยจุดอซาบิวปีกันละลุกจ้าบาอย่าเนาะใช่โอเคไอ้อย่างที่คุณบอกง่ายๆเลยนะไอ้นั่นอยู่นี่อ่ะเออยูรู้จังเนาะไปเลยมาตีลาจะมาบ่ฮู้ดอกล่ะเนาะพี่ดาวเออไอ้อีอ่ะอีอ่ะรู้สึกละเวียนถ้าดาวท้องล่ะเนี่ยเออดาวท้องล่ะดิถ้าดาวท้องเอ้อล่ะถูกแล้วล่ะแต่ย้อนนี่กูเนี่ยแล้วเจอแล้วสวัสดีครับเนี่ยชื่ออย่างอุตส่าห์ชื่อเลยนี่เอเรลาจิมาอุมลาเนี่ยนักขาลาอุมลาเนี่ยนักสมาโอ้ดีรู้สิมาไล่เด็ดด้วยนักขาลาอุมลามาลาวครับตัวเราเออพี่รู้ว่าไอ้ตัวฮาดิที่ชีบอ่ะเฮ้ยมึงชิงก้อนเอาไว้ถ้าคนแก่ตายชีบอ่ะจะพี่ว่าลาไม่เยอะกูจะบีดับยาไม่เยอะเลยใช้บีดับมาเสียเออจะไม่เยอะเดี๋ยวมึงเจี๊ยนเนี่ยมึงรู้ว่าโอ้เจ้าหนี้เจ้าหนี้ใช่เป็นจบอ๋อพี่ดำมาดูไอ้ลูกที่เด็กไอ้ลูกนี่หวานลูกจ๋ามีร้านจ้าต่อเห็นลูกเดี๋ยวจะรู้ดูเจ้าเลยฮะดูเจ้าเนี่ยลูกผิดแนวกูไม่ยากเองจ้ะเนาะเอาลูกดีเลยว่าเอาลูกมีแนวมาดีเลยตาเสียยี่แค่ลูกน่าเลยหวานจะได้มีอะไรดีเนาะไอ้กูแกเนี่ยเชื่อใจได้ดีสุดแล้วนี่เนี่ยจะได้หนีตัวผมเรียนเยอะเลยผมล่ะไม่ได้เลยแต่เท่เนี่ยกาเจแต่เท่เนี่ยกาเจเสียเลยมาใช่ไหมอ๋อตันดูทีสุดหาชีเลยผมล่ะชีเลยผมตันดูทีเออไอ้ตันดูทีสุดเลยอย่าตะเกียจเราอารมณ์ชีเลยอย่าเนี่ยกูเนี่ยตันเนี่ยอย่าบอกนะเนาะใช่ไหมไอ้หลานลีเนี่ยย่องย่องเย่เย่เนี่ยเราตันดูทีขอลาไปอย่าเนาะเออลูกพี่อ่ะไปอ่ะเนาะชื่ออย่าบ่ไอ้ลูกโอเคสรุปแล้วพี่ตากูเนี่ยกูเนี่ยสีเหลืองได้อย่าลีเนี่ยแหละเจ้าของเนี่ยอย่าไปว่าหนีไปแล้วก้าวแท้ก้าวมิ่นแท้มิ่นตอแท้ตอผิดได้อย่าลีเนี่ยกูอ่ะหนีไปแล้วต้องสอบไปไม่เนี่ยรู้แล้วจะรู้สรุปแล้วเนาะครับพี่ว่าลูกก้าวแท้ก้าวตอแท้ตอมิ่นแท้มิ่นนี่แล้วออกมาตะแกได้เสร็จแล้วกูไม่ดีอยู่เว้ยกว่าหนีไปแล้วทีลูกงานนี่กูต้องส่งเนี่ยล่ะสรุปว่าอย่างเนาะเออกูยาวเย็นเนี่ยไปตู้ปี้หาได้ปี้อ่ะไปบ่เนาะเออไอ้ลูกสรุปว่าบ่เนาะไอ้ลูกพี่มาลูกอ่ะลูกเลี้ยงอติเตียริอ่ะดิถั่วลาบ่ล่ะเปียอุบมาอุเมญๆสวยน่ะว่าเว้ยตะคะไอ้ไอ้มาวนงาซ้าไปมุฏิซ้าไปสิยาบ่ดีจ้าวเลยอ่ะเกวุดว่าซ่าอ๋อเกวุดว่าซ่าแล้วล่ะป้าซ่าแล้วก็เกวุก็แหละเลก้าใบเว้ยอ่ะแต่กระจาโหวอเตอร์ไซเคิลนี่ตัวซ่าแล้วล่ะกูเว้ยเลยเนี่ยกูโหวอเตอร์ไซเคิลสีบัวบลาวตัวเลยอ่ะเนาะเอ้ยไอ้ลูกสุดแล้วขาจาลูกโหไรกูก็ไอ้ลูกမျိုးหลูไม่ยอมเยื้อหลูบอกออกมาบ่เนาะถูกป่ะไอ้ลูกไม่ยอมเยื้อหลูสุดแล้วขาจาพอลูกนี่มาอภิเษกเนี่ยป้าล่ะครับเนาะย่อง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 เยเยเนี่ยนิสาไถ่ซาตู้ซาซวยซาชื่อหลูอ่ะบ่มาတော့อย่าเนาะอเปียวเลยบ่มาတော့อูยูเลยบ่มาတော့อูเอาบ่เนาะอ๋อไอ้หลุผิดตาอย่าเนาะเออไอ้หลุผิดแต่ด้วยตัดเนี่ยเนี่ยที่ไอ้ซายีรุไอ้วีรุกูอดุษทาวรุซวยอย่าเลยโหลงอ่ะบ่มาซาจินเนี่ยบ่มาวุจินเนี่ยบ่มาต้องซาจินเนี่ยหลุบ่หุบเว้เนี่ยกูด้วยอตงเล่เตะเลยเอตัดในตะเหมียที่ตะตะตาตานี่แหละอภิเษกยาเด้อ๋อดาမျိုးนี้พี่อ่ะบ่เนาะอุบารุยุคกูบันเลียนี่พี่รออ่าพ้อแหวไปมั้ยพ้อแหวไปมั้ยเนี่ยบอกอ่าแหวไม่อยากรู้การุเนดอราก็ดีเป็ดดอราเลยโหลดีเป็ดพ้อแหวไปเลยดีเป็ดพ้อซี้ชูโตไปเลยก็ตรุ3000บุพ้อนี่ดอกอ่ะพ้อเลยโอ้มีทุเรียนล่ะဟုတ်တယ်เออล่ะเว้ยอยู่ล่ะเว้ยจบแล้วมีโทรเนี่ยบ้าจ่องอ่ะนี่หมดถูกกว่าเว้ยบ้าจ่องพอเนี่ยพอได้อี้ๆเนี่ยพูดนี่เลยเอ้ยอย่าอู้อู้จ่องลงที่มาจังเลยล่ะทีนี้ไอ้เราสรุปแล้วก็กู3000เนี่ยพี่จี้หา
တကယ်တော့တဘိုးအ ਨੇ ဆုံးနဲ့ကို့အတွက်လည်းပဲအမြတ်တာဆုံးပေါ့နော်ကို့အတွက်လိုးနေရရှိတယ်မမြတ်တာဘူးလို့ဆိုရင်တော့လည်းမြတ်တာတဲ့ဟာလေးရှိနေတာကောင်းတာပေါ့ဟုတ်တယ်ပါဟုတ်ပါဗျာလုံးဝရဲ့အဲ့ဒီလိုးနေတဲ့ဟာတစ်ခုတည်းထပ်ဆောင်လာဖြစ်လာတော့ပဲလေဟုတ်ပါအဲ့လိုပဲဖြစ်အောင်ပြတော့ဒါကွာနေပြီးတော့သုံးဆောင်ပါပေါ့နော်ဟိုလောက်တော့နေတယ်အဲ့ဒီလောက်တော့နေတယ်ဒီမျိုးပေါ့ဗျာအခုလက်ရှိမောင်းမှုတပည့်တော်ရှင်လို့ရပါဘူးလေ9000ကြီးပေါ့ဗျာအဲအခုလက်ရှိကလက်ရက်လာ7နှစ်ကလက်ရက်လာကြတယ်အဲ7နှစ်ဟိုပဲမင်းမင်းမင်းလေးရရှာပြီရှာပြီဆိုရတော့တော့အဲဘလို့အချင်းကြီးအဲရှိတယ်လေသူကကြည်ကြည့်ပြီးသွားမှာပေါ့ဗျာအဲကြေးကြီးညရီညညအဲเออดิยอดาเจยเออบลูลงไปอ่ะมั้ยตัวตะนูบ่เผียเออนูบ่ยายบลาเน่บ่เผียหลูไปเผียบ่ล่ะเออบ่ยายเอ่ยมลายาเลยยอดาโอ้ลายน่ะปั๊บกูซาเนี่ยแต่คราวนี้ปาล่ะจ้ะเจ้าก็แล้วมวยๆอือเออเดี๋ยวมาโอเคไอ้ไอ้เจ้าว่าเดี๋ยวจะเอาเลยอ่ะไอ้เนี่ยนี้โดนว่าชุดนี้ก็มาเนี่ยแค่เปลืองว่ะเนี่ยเปียก็ว่าเลยนะแค่เปลืองอ่ะเว้ยไอ้เนี่ยแต่ที่พี่ว่าจังมาก็พี่ก็กูเสียแล้วกูอ่ะพี่ก็แยกกันถั่วตัวแล้วไอ้อ่ะเนี่ยไอ้ชุดนี้เล่าเลยพี่ก็เข้าใจแล้วมาพี่อ่ะก็เนี่ยกูช่วยอ่ะเนี่ยทุเมเลยไอ้ไอ้ดูแกเราပြောတာဟုတ်ကြဟုတ်ပါတယ်ဗျာတကယ်တော့ငတ်တာဟို तू อ่ะခနေရမှာဗျာတော့เออအခုဆရာတော်ပြောတဲ့ပုံစံကအဲယနေ့ကြာဟိုတခါလေးချက်လိုက်တခါလေးချက်တာယနေ့ကြာကြီးအကျန်းနဲ့စားမိသမီးနဲ့အဲ့ဒီဟာကိုဒီလိုကြိုက်တယ်ကိုယ်တိုင်းဘယ်လိုလဲဦးသေးရလားရောက်ကွာတခါကျတော့လေဒီခင်းဟိုကရှင်ဗျာအနည်းတိုင်းကြာနေရတော့ခင်းကအဲ့ညနေခင်းကိုလွတ်ရောဆိုတော့ဟောနေရောဘဝထံရောက်ကျွန်တော်လုံးမယ်ကျွန်တော်ကျွန်းကျင်သွားတယ်အကျောင်းကိုတိသွားပြီတော့လှုပ်ချင်လေလှုပ်ချင်ချက်နှစ်ကနေပြီးတော့ကျွန်တော်ကရီနိုးတယ်လိုက်ပါအဲ့ချက်နှစ်အတွင်းပေါ့လေအဲ့ချက်နှစ်ခမင်းသားရင်းနဲ့ရီနိုးတယ်တင်ပြီးတော့ဆန်အဲဆန်လုပ်ချိန်လိုက်မှာချက်နှစ်ကိုတင်ပြီးတော့ညနေ9နာရီလောက်နော်6နာရီလောက်ကျတော့မလုပ်ဘူးအဲအဲချက်ပြုံးကျွန်တော်တောင်းယူလိုက်တယ်နော်ခွားနေနေပေါ့လောတောင်းယူနော်ကဲဘာလို့ဟင်းနေလဲပဲအမျိုးမျိုးချက်ဖို့မလိုပါဘူးလေတော့နှစ်ခွက်လောက်အဲနှစ်ခွက်လောက်ဆယ်ဒီတော့ကလေးတောင်းလေးနဲ့အဲဒီရပါတယ်အဲ့တော့ခါရတဲ့အထောင်းလေးလိုလိုပါတယ်လို့အခုပေါ့နော်ဒါလည်းဟုတ်ပြီ၃ခုလောက်ဖြစ်တာပြီးတော့ပါပြီပါပဲဟိုကန့်ကြည့်ရအောင်အဲသူများတွေလာလို့သူများတွေရဟင်းတွေမျိုးပါတယ်ဆိုမျိုးပါတဲ့တိမျိုးမျိုးနဲ့စားလိုက်ပေါ့စားပေါ့ကိုပါကကွာတော့အဲ့လိုပေါ်တဲ့အဲတက်ခွတ်တော့ခွတ်တယ်ပဲပြောင်းစားလိုက်ဟုတ်တယ်ဘာဖြစ်လို့ဗလာနိုင်အောင်ပါလဲနော်ဟိုကတော့ထားလဲခံနေပြဟိုတန်းငါလဲမဟုတ်ပါဘူးအကျုံနဲ့ခါတော့ဒီမျိုးဝင်လာတဲ့ခါတော့ကျဲဥဒီရတော့ဘာမှဖြစ်မှာကျဲဥလည်းပဲလောက်ဝတယ်တခါလဲကျဲဥတော့ကတော့ရေးဖို့ပေါ့လေထားတယ်ဟိုတန်းငါလားသူရေတက်တာလောက်ရ။ဟောလေသူတို့ကလည်းကျုပ်သားနေတယ်ဆိုတော့သူကလည်းပဲကြိုက်ပါတော့လား။ရေလောက်ကရောဝိုင်းကျုပ်ကဝါရဲရောက်တော့နေတော့ဗျာ။ဒီတော့ကပြောင်းပြောင်းနဲ့ဝိုင်းဒီလိုကနိုင်လာတဲ့ဖြစ်ပါတော့မယ်။အဲနှုတ်ရင်းနှုတ်ရင်းနဲ့အဝါလေးနှုတ်လိုက်။မဲရနှုတ်လိုက်ဝတ်သားနှုတ်လိုက်။တန်ခါနှုတ်လိုက်နော်နော်ရေကျောင်းမှာနှုတ်လိုက်တော့ဟိုဒီဥဒ္ဒရာကလာဖြစ်တော့ဘူးအာအစာကြီးလို့ဟုတ်လားဟဲ့အစာနှုတ်လိုက်ရင်နှုတ်နော်နော်ကလာပဲကျေချီသက်ဘာလို့ကလာလည်းမလို့ဘာသဘောတရားဘာသဘောတရားအရာလောက်တာပုံလေး
ကိုကဘာလုပ်ထားလို့လဲပေါ့ဟုတ်ပါဘောကိုကဘာလုပ်ထားလို့အဲ့ဒါကြီးတခါလဲလုပ်နေရတယ်လဲပေါ့ဟုတ်ပါတော့ဟုတ်ပါအဲ့ကြက်တွေအုပ်ခိုင်းထားတာလဲမဟုတ်သူတို့ဥတွေတို့စားနေတယ်လဲဘာလို့လုပ်နေရမှာတော့ပေါ့တော့ဟုတ်ပါတကယ်ဆိုတော့ကျုပ် တခါရင်ရပြန်လို့ဝဲတော့သဘောထားပြီးတော့နေနေဆိုတော့ဘယ်တိတ်ခေါ်မှာတော့ဟုတ်လားဟုတ်ပါဘူးသူကတော့သူကတော့ဖြစ်ပါသေးပေါ့ပြေးတော့သူများလာကြွေလဲသားရတာပေါ့စားဘူးလို့မလုပ်ပါဘူးဒါဟုတ်လားနော်ဒါပေမဲ့ကိုကတော့ကိုတော့ဖြစ်အဲ့ဒါကြီးကိုဆောင်းပေးတာလားသားမနေချက်အဲ့လိုဆိုတာပေါ့ဟုတ်ပါဘူးတို့ရဲ့တို့ရဲ့ဝယ်ရဲ့ခါလေးထားဖို့ကျုံတော့ကတော့ပုံတန်းရတယ်လို့ဒါလည်းဝယ်ရဲ
မဝါရတော့ဝဲလာတာဗျာအာမဝါတော့လည်းပဲဒီလိုပဲနေရပါပဲလိုပဲနေရပါပဲလို့ဆိုတာတော့သူတို့ကြပိတ်တဲ့ပေါ်သူတို့လည်းပဲအဲသူကထွေးမပြောင်းဘူးဗျာသူကသာသာဟွာဟိုဟိုချိန်စားခြင်းဒီချိန်စားခြင်းတွေပဲမဟုတ်လားဘုံညနေတာမစားဘူးဗျာသူကနေနိုင်တယ်သူကကြည့်ရှိတယ်အနေနိုင်ကနေပနေနိုင်ကမနေပေါ့တာနေနိုင်နဲ့လူပြန်မဟုတ်ဘူးအဆားပါအဲကုန်လေနေနိုင်ကနေစားတဲ့ချင်းစားအဲ့ဒီကလည်းခါရီ၃နာရီလောက်ပဲရှိတော့တယ်အော်ဤနေုံပဲမနေနိုင်တော့ပြန်အဲ့ဒီနေနိုင်မင်းလည်းပြန်ဒါရှင်းပါလေကောအကောင်းဆုံးဒါတရားကွက်ပဲဒါတကယ်ကိုအရှင်းကွက်ပဲဟုတ်လားရှင်းကွက်ပဲမင်းလည်းမပြန်ဘူးဒီနေရေလေကံပြသာမဖြစ်ရဲလို့အသားရေလေးတော့မမက်ဆက်ဆက်မရှိပါဘူးဟုတ်ပါတယ်တကယ်အဲ့လိုမရှိအောင်ဖြစ်ရမှာပေါ့နော်ကလေးတွေကအဲ့လိုပြောလို့စားတယ်ကလေးတွေကလည်းတို့ကပြောစစ်တော့တို့အတေချခံရတာကြီးအဲ့လိုကြီးတေချခံရတာဟုတ်ရဲ့ဒါတော့ကြာတော့မှသမီးတို့ကအဲ့လိုတွေရှင်းပြရအောင်ဒါတော့ဒီတယောက်ကိုမစားပဲနေထောက်ချက်တာဆက်သားကြောင့်ဒီနာမှုတောင်းชาวจัตตาဝင်ရမယ်ဆိုရင်ชาวဝင်ရညွန်จาเจက်ပြီးပေါ့ဗျာဟုတ်ပါတယ်တကယ်တော့လူဟာအဲ့လိုလိုပါဘူးတကယ်ကြတော့ရတော့တော့မလိုပါဘူးပြောနေတယ်အခုဆန်နေနဲ့အရင်တော့ဆန်နေနဲ့အဟာရဖြစ်တာချင်းမတူတော့ဘူးခင်ဗျာဒီရစားထားခဏနဲ့အခုစားထားခဏနဲ့တပီတော့သမိတ်ချက်တာလေးမညံ့ပါဘူး။တပီတော့ပုံစံအမျိုးမျိုးထားကြည့်။အရင်ကစံလေးကအခုစံလေးတော့မနှုတ်ဘူးခင်ဗျာ။အခုစံလေးကတော်တော်နှုတ်တယ်။ထားကြည့်တယ်မရဘူးရည်ရည်ထွက်လာတာတို့နောက်တိမနဲ့သိုးသွားတာ။တပီတော့တော်တော်ကြီးစနစ်မဲ့တဲ့သခိုင်းမဲ့ဒီလိုက်ရင်လေပုံစံတိုက်ထားလဲမရဘူးခင်ဗျာ။တပီတော့အရင်ကစံလေးဆိုလို့ရှိရင်တော်တော်ချားခံပြီ။ဟုတ်လေကျန်တဲ့ရုပ်တော့လည်းရက်ရှင်နဲ့မတူဆန်အသက်ချင်းရတယ်။ဟုတ်ကဲ့။အဲ့ဒါကျတော့ဘာဖြစ်တော့လဲမသိဘူးလို့ငါလည်းနီးစနစ်မျိုးနဲ့ချက်တော့တယ်။ကျတော့သမင်းညက်လိုက်ပါလေသူ့ရဲ့လူသိနေရှိတယ်။ကုဆန်နေမရဘူး။ကျတော့နည်းနည်းချလိုက်ရင်အဲ့လိုဆိုတာဟာတို့ချွေးပြင်းတာတို့မှတော့အဲ့ဒါလည်းပဲနတ်တာလိုလို့နေလိမ့်မယ်ကြာ။ဒီလိုလိုပုံစံမျိုးမျိုးလုပ်ကြည့်တယ်အခုငတ်လို့မဟုတ်ဘူးတက်တက်ဟိုစဘာရဲ့တက်တန်းနဲ့ကွာတက်တန်းကိုကစဘာကြီးဆန်နေဝညံ့ကုန်တာရတ္တရာစဘာတို့လေးလစဘာတို့လေးလစဘာဆိုထားခံတယ်ရတ္တရာစဘာဆိုထားမခံဘူးအရင်ရွက်လာဟိုမှာဆိုလို့ရှိရင်ကောက်ကြီးနဲ့ကောက်ဟိုလိုခေါ်တာပေါ့ပုံမှန်ကောက်ကြီးဆန်နဲ့ပါတယ်မိုးစဘာခံကွာညီလေးကောင်ချောင်းလာပင်နဲ့ဟုတ်လားတုံးလာပင်နဲ့မကြည့်ဘူးစီကြတော့ထွက်ချင်းကြတော့အဲ့စီကတုံးလာပင်ရပူထွက်တော့ဒါပေမဲ့သူကကျဲတာဟုတ်အဲ့လိုဟုတ်စီကကြည့်ရပြီးတော့အနန်အတေရောဘာရောကြာကြီးလဲချခံနဲ့တုံးလာပင်စီကကြာချလဲမဟုတ်ဘူးသူကရှင်တက်တယ်ဆန်လေးကိုပြောတာပါဒီပင်ဟာဆိုရင်ပြောတာမဟုတ်ဘူးခုကျဲဘူးလို့ဘာလို့လဲအရင်တော့ကျဲဘူးနေနဲ့အသားနဲ့အရင်တော့အသားနေနဲ့အားရပြစ်တာပြမတူတာတော့ဒီကြားလေးဟုတ်ကဲ့ဒီပါလေပြောတော့အဲ့တမဲအထာမခံဝန်ခံတယ်ဆိုတာလည်းရတော့ဒီချက်ပုံလိုလို့ဖြစ်မယ်လို့ပြောနေတယ်ထင်တယ်ဟ
ဟုတ်ကဲ့ပေါ့အဲချက်ပုံလိုလိုလိုကတူတဲ့ကညာတိဦးကြောင့်ဆိုရင်တော့တပီတော့လက်ကိုလက်ချက်ပုံကတော့လက်ချက်ထိမနှက်လို့လို့ထင်တယ်ဟုတ်ချက်ပုံကတော့တပီတော့ပေါင်းနဲ့လက်ချက်ကြည့်တယ်ဒီတိုင်းချက်ကြည့်တယ်ချက်ပြီးတဲ့အခါကျတော့တနင်္လာဆက်ကူလေးထဲမှာသကားလေးထဲမှာထည့်တယ်ပိတ်ပါပါလေးနဲ့အုပ်ပြီးထားကြည့်တယ် ပြောထားကြပါလားဘာလို့ပြောကြလို့ဖြစ်တာလဲနောက်မှပြန်တွေးပြီးတော့အော်တရားတွေလည်းမေးကြည့်တော့အရင်ဆန်လေးတို့မဟုတ်ဘူးလေဆိုတော့ဟုတ်ပါပါမြန်မာတဲ့သဘောရှိတယ်ပြီးတော့ကျတော့အခွင့်ကခုလိုခွေးနေအောင်ချက်ချက်ကြိတ်ထားတာဗတိကြီးကပေါက်ပွားမှုမြန်တယ်အဲဒီဆန်ရခွေးလိုပါလို့လည်းမပါတော့ဘူးခုဆန်နေရကျတော့မြော့သွားတယ်ချက်တယ်မပေါ်ဆန်မြော့နေမြန်တယ်ခုဆန်ရကျတယ်ဟာခုဆန်ရကျတယ်ဟာ ကုသံရေးချက်တွေကဒါကုသံရေးချက်တွေကဒါကောင်းတယ်ဘုရားစနစ်တွေကတော့ဆန်တော့ကောင်းတယ်ရေးသတ္တိကိုလည်းတယ်လို့ထင်တာပဲပြည်ပြည်ကြီးနေတဲ့အရာတွေကပြီးတော့အတော်ကြီးထွက်လာအစတွေထွက်လာပြီးကြလားဒိုးနဲ့ဒူတိုက်ပြီးကြထိုက်ပြီးကြတာတွေကများတယ်ကတော့ဟုတ်ပါတယ်တကယ်တော့ကို့အသက်ရှင်ဖို့ရအတွက်စားရတဲ့ဝတ္တရားလေးပဲဆိုလို့ရှိရတာတော့ ဝတ္တရရဆောင်ရွက်တာလို့ဆိုရင်ကတော့ဘာမှတခါလဲတိုက်ပြီးကြာလဲမရှိခိုက်ပြီးကြာလဲမရှိချိန်ပြီးကြာလဲမရှိကောင်းတဲ့ကောင်းဖြစ်တဲ့အရာတွေကိုဘာကွာနေတယ်ဟိုလိုလုပ်ချင်တယ်ဒီလိုလုပ်ချင်တယ်ဆိုတဲ့အရာတွေကဟိုလိုချိန်ပြီးတာတွေကဖြစ်ဟိုလိုတိုက်ပြီးတာတွေကဖြစ်ဖြစ်တာပဲကြည့်ကြတာဗျာတော့ဟုတ်ပါဘူးတကယ်တော့အဲ့ဒါတွေဘာမှမရှိဘူးသူပြီးတော့ဒါအေးသေးသေးလေးအစားပါဘာမှတ
Lalu saya dah video lah, saya dah. Lalu dia mah, jadi nak video, nak. Nombor lusi, oleh hari ini, di hari ini, umur lusi lagi, dua jenar lusi. Jauh jauh di sini, bapa bukti mah, terlalu jauh di sini dah, mula, no. Saya tak di sini dah, masa lagi. Okay. มีมีเจ้าเพียงมีเวลาเราเจ้าเพียงมีแต่ถ้าได้เดือนสี่สิบเจ็ดเช้าวิ่งเจ้าเพียงมีมาไปดูมีใจได้เพียงไม่น้อยสามโอเคพวกเจ้ากันเนี่ยเดือดหรือเปล่าเฮ้ยเขาบอกเลยเดือดเดือดหรือถ้าเราชิมมาแบบนี้ถ้าเราชิมเองข้าวสารอะไรแบบนั้นเดือดเสียข้าวหนาเลยบาลเต้นเนี่ยเจ้าเพียงมีเจ้าอะไร เจ้าเกี่ยวดีเจ้าอะไรลูกบ่ตัวดูเป็นนาเสียชีลูกนาหรอวะเนาะเออแล้วเอาเงินอะไรมาเจ้าเกี่ยวดีอะแค่กับวัดหลวงนี่แหละเตียสุเงินไอ้เจ้าเกี่ยวมีเตียยังกี่ตัวดีไอ้เตียอุทัศน์ดีเทียนเอาไว้รู้ว่าเชิงวัดหลวงเชิงจักรวาลมาเชียร์เลย ไม่รู้อะไรนะมีอะไรมีเช็ดดาวจะรู้เลยเขาบอกอะไรแต่เจ้าเกี่ยวดีเด่นเต้เลยสุวิเจ้าเกี่ยวดีนี่ได้ซ้ำเลยลุงบ้าเขาบอกเขาบอกแต่ปรากฏในยาตรงนี้เราได้ไม่เจ้าเกี่ยวดีอะไรพ่อเยอะเจอเลยปุ๊บก็ได้จ้ะพ่อเอ๋เขาบอกเยอะเจอเลยปุ๊บก็ได้สุดท้ายก็จะเล่นมาเลยเจ้าเกี่ยวมีอะไรแต่แม่สาวเลยเวียเลยแม่ยาสาวเลยเวียเลยใส่เวียเลยแม่รู้อะไร เขาบอกว่าดีเนี่ยอีกนักการนี่นะเราที่มาก็ดีเนี่ยอีกนักการนี่เลยเนี่ยต้องยังใส่ใส่เวลาเขาบอกว่าไอ้เนี่ยต้องยังใส่เยอะเยอะเสร็จมาเชยเนี่ยคือว่าปุ๊บแล้วนะโอ้โหเล่นอะไรกันเราเขาบอกว่าไอ้ดีจะบ้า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 
ไอ้หลุดออกจากเราก็ซ่าได้คาแล้วซ่าบ่เนาะเอาไว้ละล่ะเนี่ยตู่บ่ปุ๊กเสียด้วยแต่บาลีเลยเว้ยตายาซ่าบ่เนาะตรงจริงเนาะตรงจริงเนาะเนี่ยอันนี้ตรงจริงบ่กล่าวได้เลขา 6 เกยซ่าอย่างเงี้ยซ่าบ่ตาตรงใจเย็นจริงเออโซก็တော့เป้ซ่าสาผิดๆ ไอ้หลุดเราไปหาก็ไปแล้วกูผิดที่เลยไปหาไปแล้วกูก็ผิดที่เลยหลุดแล้วจุดว่าไม่ตีบ่ล่ะเนาะประเด็นเนี่ยซ้าๆโหซ้าเลยเนาะแล้วผิดที่ล่ะผิดออกมาบ่เนาะ
เอลิสรอกโกลอรอกอบดีราสรอเลกูก็ได้มาตาชอบซ้ายดาเว้บ่เนาะกูก็ซ้าเลยเตียซ้าไล่ไอ้ฉบองย้วยจิได้หนีได้เนาะเลยฉับซ้าบ่เนาะเออเอลูเว้ฉบองย้วยจิได้หนีได้ฉับซ้าสรอยกบดีจิได้หนีได้เลยฉับซ้าบ่เนาะเอาล่ะเว้อว่าอะไรจังเชียรอดอมมาชะเลยเชียรอเลยนี่เนี่ยแท้ๆนี่เว้อรออานาเลยอานาเลยสรแท้ๆเลย ที่แท้ก็รู้ล้ําไม่รู้ล่ะเลยไม่รู้อตางาเยลงหมดอดีตก็ซาทีนี้จะมีนาวเยจะมีต้องเยจะเจนนอกไปได้สุดไอ้ซาไม่มีแรงชิงมีอลุบาจะเลยอเสมดีอยู่เนี่ยอบาก็เว้อเอาเนี่ยอลุมีเนี่ยอบาว่าได้ตวยบ่นี่แหละสิดาล่ะแช่แม่นๆเออสิดาแช่ละสิสิดาแลญาติพาไปเปียตัวเนี่ยตัวเนาะ ประเด็นนี้เรื่องเยอะเลยฟังบางวันไม่ใช่เลยจริงบางวันไม่ใช่เนี่ยว่าไอ้เนี่ยการเราดูว่าไอ้เด็กมันชิวบ่เปล่าพ่อให้เราดูว่าเจ้าเรื่องการเราขมิ้นบางวันไม่ใช่ไม่ใช่เนี่ยขมิ้นที่นั่นอะไรไม่รู้ไอ้เราพ่อให้เราดูอะไรไม่ใช่นั่นดูทำไมเราอยู่ที่นี่เดี๋ยวเดโมดีเดโมดีเช่ ยังจะลองว่าไอ้เดโมดีนี่ว่าเล่ดว่าเดโมดีเนี่ยเดโมดีแต่ละลุงเดโมดีเฉลยเดโมดีตัวใหญ่เดโมดีตัวใหญ่เนี่ยไอ้แต่ละลุงลุงไหมเดโมดีจีเวตเดโมดีเฉลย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 เฉ
ไอ้ฉะตาတော့ဘယ်လိုဖြစ်တယ်ဆိုတာပြောလေးပေါ့နော်အခုလက်ရှိလူတွေကတော့ချက်တာတော့ဗျဆွကြောဆိုဗနဲ့ချက်တယ်ဆိုတော့အဲဗနဲ့ချက်တယ်ဆိုရင်ချက်တာတကယ်ကြောင့်ဘယ်လောက်ကြာလေးပေါ့နော်ဟင်းလေးတစ်ခွက်သုံးခွက်ချက်တယ်ဆိုရင်တနာကြီးပေါ့နော်ဟုတ်နော်ဟင်းလေးတစ်ခွက်သုံးခွက်ချက်တနာကြီးဆိုချက်နိုင်ဘူးလားချက်ပါเออเจ็บมาเออเจ็บมาโหเบี้ยเจ็บมาเลยลงนี่มันแล้วเนี่ยเจ็บไข่มั้ยผมเนี่ยจนอ่ะนี่ไปยาบ่ยิงบ่ยิงเลยเออเปียกอ่ะนี่ก็เลยโหอ่ะลงน่ะนี่โหเตียะเว้ยผมไม่ได้ไหนไม่ได้จนเลยเดี๋ยวจนขึ้นไหนเนี่ยโหยะเว้ยจนบ่ได้ไม่ได้จ้ะโหยะจนเลยตนายตรงเว้ยโหยะจนเลยผมได้แล้วมาโหเอ็งเจ๋งโหจ๋าเนาะตนายตรงโหยะจนเลยโหเรนเจ๋งตนายตรงไหนจ๋าล่ะไอ้เบลเบลคนก็ได้จ๋าဟုတ်ပါတယ်တကယ်တော့အဲ့လောက်လဲဘယ်လိုကတော့နာကြီးကြီးကိုကြားတယ်ဟုတ်တယ်တကယ်တော့ကြားတဲ့ဟာလဲကြားမှာပေါ့လေမကြားတဲ့ဟာလဲမကြားဘူးအဲ့တော့မြန်မြန်ကဘာပြောပြောဆရာတော်အဲ့ဒီတော့ဆရာတော်တောက်ဆရာတော်တောက်ဆရာတော်ကျူရဲပလိန်ကျော်တပွဲဆိုလို့ရှိရင်5မိနစ်ရှင်မိနစ်လေးကြောင်းနိုင်မြန်တော်ဘုမမီးရစင်လေးအဲ့ဟိုကဖရိုးဆိုဟူးဆိုတက်လာတာယိုယိုနေဘာလဲကစရက်ကစိတ်ကြီးတာချမ်းပြီးတာကျက်သွားလီးပြီးတာရှဲဆိုထဲကြာပြီပြီပြောင်းနေပြောင်းနေမြန်နေတဲ့နေရာတိပြန်ရိုက်ပြီးရော့ဟေးအဲ့ဒါမလေးရပြီဟဲ့ဒါဆွဲဖာတယ်လေးစားတော့ဆိုင်မှာစောင့်ငယ်တနားလည်းလောက်ကြာအဲ့ဒါပြောတာဘောဆွဲချုံတော့ဘာလို့စားချင်လို့စောင့်ကြာရယ်ဆန္ဒနာရည်ပြောမှကျဲအောင်ချက်မယ်ဆိုရင်ဆန္ဒနာရည်ပြောဟိုဘောစီစဉ်တာရာကြီးနေတဲ့ချက်သူနေနွားရာစိတ်တာကဒရွက်တွေချွာရာစိတ်တာခမောရွက်တွေညှက်ထားစိတ်တာအဲ့လိုစဉ်းစဉ်းလောက်တာအေးဘောအဲ့ဒါလည်းအဲ့ဒါမှဒီဘောကြောင့်လိုက်ရလို့ပြောတယ်ဘယ်နဲ့ညမှဟိုလုတ်ပြီးလို့ဆိုမရတော့ဘူးဟိုချက်တာမဟုတ်သေးဘူးလေအဲ့ဒါတော့ဒါเจ้าผู้ใหญ่ด้วยปิเสธปิเสธนะมาปิเสธไอ้เจ้ามาปิเสธพี่ตัวเลยสอมีป่วยเลยเปียเออไอ้เนี่ยมันสะด้วยอ่ะเออเช็ดเออเช็ดตาเสร็จแล้วว่าတော့มีไม่ป่วยได้อยู่ดิปิเสธท่าล่ะนี่ดิบาเช็ดมาชบอยเสร็จชบอยเช็ดมาเยวุฒิโซเยวุฒิที่เช็ดมาอัตชิตเปียบ่เปียเนาะเออไอ้หลุမျိုးนี่หลุปิเสธได้เฉยก็ปิเสธตาเว้ยมีไม่ป่วยได้อยู่ဟုတ်เนาะအကြည့်ကြပြီအားလေတော့အကောင်းဆုံးဖြောက်တော့အချိတ်အတူဆုံးနဲ့အပိတာဆုံးဖြောက်တော့လောက်ကြအောင်ဗျာနော်ဆက်နှစ်နာရီတွင်ပြီးရင်ပြီးရမယ်ဟုတ်လားဆက်နှစ်နာရီအတွင်းတော့ရတယ်ရတော့တက်လုံးလို့ဖြစ်နေတယ်ဆက်နှစ်နာရီအတွင်းလို့ဆရာတော်ဟုတ်ဆရာတော်ပြောတာဟုတ်တပီးတော့သဘောပေါက်တယ်အကုန်ပြင်ဆင်လာပြီးနှစ်နှစ်နာရီသုံးနာရီနဲ့တနာရီလောက်နဲ့ချက်ဖို့ပြောတာဟုတ်အကုန်လုံးပြင်ဆင်လာပြီးတော့ဒါကြတဲ့တန်းပြီးတော့ใช่ซีเนียร์นี่โหซวยราเนี่ยแล้วมีบ่อยอ่ะเลยเว้ยนายเนี่ยอยู่มายะดิพี่อ่ะเนาะมีบ่อยมานายเนี่ยอยู่สู้ไม่เอาดินี่บาเนี่ยบายเฉ็ดมาครับเนาะยะบาเนี่ยมีบ่อยนายเนี่ยอยู่สู้ไอ้ยะเลยมีบ่อยมานายไม่เอามีบ่อยนายแล้วจี้แน่ไปแล้วโหดินี่ตุบายเฉ็ดมาตัวเนา
ไอ้เจ้าเวสเวดาละวะควายเจ้าเวสเวดาละมันไม่มีมวยเหมือนสุโรชิยากินลงเนี่ยอสีเสมีโอบลุตองหาลงเหมือนสุรายากินเนี่ยสิ้นตาละมีมวยเลยสุขณะนี้เนี่ยตองลงอ่ะไอ้มีมวยน่ะจาเนี่ยไม่ห่มไอ้อสีเนี่ยสิ้นตาสิ้นตาละงาไม่จ่ายบลุลงไม่บลุสีเนี่ยแม้ไม่ได้กินจ้ะมันมีจิตชาดาเนี่ยพยองไหนชาหมดน่ะหมดตุเนี่ยตุสีกันตุตะนิดนี้เนี่ยดูวินิจังกว่าสิไอ้หลุมมาสนิทไม่ดีหรอกสิเนาะ ไม่อยากดูเวงาถั่วกูว่าไก่ยาไก่ดูโอ้มีอ่ะกูยังไม่มีจิตกับเวงาเนี่ยอ่ะเจ้ามีอยู่ตรงนี้เลยว่าสวยเนี่ยมีผู้เจ้าเราเนี่ยเอออ่ะเจ้ามีอยู่ตรงนี้เลยว่าสวยเนี่ยมีผู้เจ้าเนี่ยอยู่สวยเออมีผู้เนี่ยเวเนตุสาแล้วมีผู้เราแดงมาไปพอเปียเออตะเกร้อเลยเว้ยเฉ็ดตาเปยุตตาคุณน่ะลี้ตาผัดตาฤเนี่ยเฉ็ดตาเปยุตตาฤเนี่ยเสร็จนี่ล่ะสวยเนาะเลยเว้ยจะจ๋าเราบ่ แกอ่ะซะโรกระเดะอ่ะเฉ็ดตาเปยุตตาบ่รู้ได้ปี้อ่ะผัดตาลุเตไปลุเตไปลุเตไปลุเตอกุลุเอาถ่าไล่เลยนี่ต้องก็เฉ็ดมาตัวนี้ต้องก็ตัวกุลุถ่าเลยตีผัดตัวเตถ่าบ่เนาะเอลุถ่าพี่โดนถ่าเลยตาแกตาปี้ดาบีลุสวยขาจะมาแกเฉ็ดออกไปสวยมีมวยอ่ะมาบ่เนาะมีมวยพี่กะล่ะไอ้บ่กุลุบีกองๆตอกพี่สวยขาจะรอเตบ่ เตะบีดกะลาสีลิเตะเลยสุสีลิเตะกะบีลิเตะเนาะกะบีลิเตะเนาะเอลุแท้บีดกะลาฮอเช็ดแต่อย่าเช็ดเช็ดบีดสุเออีอูเรอะเดบีรคาเรคั่วแท้โอแท้ถ่าไล่ดอพี่ผิดตาดิเลยอะคั่วแท้โอแท้ถ่าไล่ดอสุเลยขาจะรอแกจุรุจุยะเมฮะเลจุรุจุคั่วจุยไล่เอรุไว้ซะเมฮะสุเลยเอรุไว้ซะไล่ดาเว้บ่ดอบ่ดอไม่ดอกอาจจะอะหลุโอเค ให้มันเช้าด้วยว่าอู้เรดีใจค่ะอู้เรดีใจดีใจค่ะเราชิมหินหนูดีใจตั้งอารุเกี่ยวมาโอเคสาขานี้เราจะเราเคเรียสีสูงนี่ไล่เดโอเคชิมหินนี่ลาลีสูงเดบูวังพูดเดท่าไล่เดไอ้เราดีเห็นดีเห็นสูบีเมสียรอยเนี่ยซาลุตามเนี่ยบูเซงดีมันลาลุ โอเดชิมาไปทาเลยบ่าวคือว่าเราเอลุแล้วพุทธองค์คืออดีตนั่นนี่ไปผิดนะพ่อล่ะใช่มั้ยอดีตนั่นนี่สว่าเราอดีตนั่นนี่ลี้ผัดทาไปเอาดูอ่ะเนาะเช็ดแต่บุทธะได้ลี้ผัดทาไปเอตะเกลุบ่าบีบวยบีลุวิโมวะบ่าโอเตบีวีลุเสร็จเนาะบ่าเราเตื้อดิลุบ่เปียเนาะเตื้อดิสุรุษิยตรุอ่ะเช็ดตาเช็ดบีนอก ก้าวจ้าไปพอล่ะเข้าดูอ่ะเนาะไอ้เราไอ้ลูกภาษาได้รู้รู้สรุปเชียวจะเอาได้แท้ๆแหละไอ้ว่าบ่โอ้เราคาราเซไล่เนาะจะปีได้สวยกูก็คว่แท้โอแท้ไปเซไล่เนาะรู้ว่าจะเนาะจะยกได้อ่ะจะเนาะซ้ําเลยสวยเป็ดชิงซ้ําเลยสรุปว่าลิสงแน่ชิงชุๆเซๆเนี่ยตั้งเฉยๆตั้งซะ โอเคได้จะไปได้นาวลูกอ่ะที่เฉิงกูมาลาวรู้สรุปเนี่ยนาวลูกไม่ซ้าแล้วเนี่ยต้องเช็ดหมอกแล้วพี่โอเดตะเกลุว่าเอานาวลูลาพาเอกาธาติเนี่ยคือนาวลูจะฉันท้าไล่เอาล่ะจะเอาลูลงมาพอดีอ่ะจะเอาลูลงได้สาการนี้มาชุๆเซเซเนี่ยฉะเตียงเอาบ่เดลัวก็ซ้าดีมาจะลุดาพอเนี่ยมาทีนี้เตียวลาพาเอกาธาติเนี่ยสวยแก่ฉันท้าไล่ แค่เราดูดีวิเดคินเนอร์ดีอยู่ดีอยู่แล้วบอกดีไปอยู่เลยสิเนาะสิมาบอกฉันยกยกเอเดลัยผู้พิวละผมบอกเลยนะถ้าเราเอเดลัยเอเดลัยต้องพยายามต้องพยายามพูดอยู่เลยฉันยกแบบใจเราหวังเช็ดใจเช็ดใจหวังไม่รู้แต่ถ้าเกิดนักพิวโกลิฉันยกยากเท่าไหร่ เอ็งเลยว่าถ้าเช็ดเด็ดอดดัดเมนเนี่ยเชิงเงินสักบ่อยให้เราไปเช็ดอะไรอดตุ้งลีบอะไรเนี่ยพอเอลูดิสุดยายารีผู้บารีนารีเบนนิวสุดาเราไม่รู้เปล่าเนี่ยโอ้มาเราเอลูดิไม่รู้ใช่ไหมใช่ใช่ไหมเนี่ยเราเอลูเช็คเลยคนไหนงาเซลี อ๋อแล้วจะแก้ตัวเจลาลงเนาะ
ေးဒီကနေ့အဲ့ဒီစစ်တစ်ကလေးတော့ဖြစ်တယ်လေစားကြည့်ရတော့ပဲနော်မြတ်ကစားတယ်ဖြစ်အသားကတော့ငွေစားတာရှိတော့အဲရှိတာအချက်လိုက်ပါဘူးအဲဒီကြလေးပေါ့အဲ့ဒါတော့အမကျေကျေရရင်စနစ်ဘူးပဲမင်းမင်းရအောင်ပါနောက်စဉ်စနစ်ပြောင်းတော့ဘေးရမလို့တော့ဘူးလေဒါမနေ့ခင်းမင်းဒီကောမအူရာပြောပါလားဟမ်ဒီကောမအူရာအူရာဟုတ်တာဘေးရဟုတ်တယ်ဒီလိုတော့အဲ့လိုလေအများကြီးချက်ငါမျိုးရောပေါ့ချက်ပေါ့ချက်အဲ့ဒါတော့ပါလေခင်ဗျဟုတ်တယ်ဟုတ်တယ်ဟုတ်တယ်哎哦耶哎你去哎你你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